ဒီမဲ့စေပြန်ဒေဝနာတော်မှာပစ္စဒေဝနာတိနဲ့ချင်းချုပ်တဲ့အပိုင်းလေးမှာဒုက္ခတစ္စာဘာကိုခေါ်တယ်။တန်ခိတ်တေနာပင်စုပါဒနဲ့ခန္ဓာဒုက္ခလို့ဒီလိုပြရားကဟောထားတယ်။ဟောထားတဲ့အတိုင်းအကျဉ်းချုပ်အပြင်ဥပါဒနဲ့ခန္ဓာ၅ပါးတိဒုက္ခတစ္စာကြီးတယ်။အဲ့ဒီဒုက္ခတစ္စာတရားကိုဒီပင်စဝဲ၅ဥဒ္ဒောတိဝါဇုလည်းဒီကြောင့်၅ရက်နေ့ရောက်တဲ့အချိန်ခါမှာဒီတစ္စာ၄ပါးကိုသူတို့သိထားပြီးသိနေကြတယ်။ဒါကြောင့်ဒီဒုက္ခတစ္စာကိုလည်းသူတို့ကသိပြီးသိနေတယ်ဒီကြည့်ဖြစ်ပေမဲ့လို့ဒီပုံကိုယ်ဒီမှာဘယ်လိုဖြစ်နေလဲဆိုတော့ယုတ်တရားနဲ့ပတ်သက်တဲ့အသိဉာဏ်ကတန်ရှင်းတယ်နတ်တရားနဲ့ပတ်သက်တဲ့အသိဉာဏ်ကမတန်ရှင်းဘူးအဲ့ဒါကြောင့်ဘုရားရှင်ကသူတို့ကိုယုတ်တရားကိုတစုနတ်တရားတွေကိုဝေဒနာသင်ညာသင်္ခါရဝိညာဉ်လေးစု၄ပုံပုံပြီးတော့ဝိပဿနာရှုဖို့ဆင်းကြပေးရနောက်တနည်းအားဖြင့်ဉာဏ်ပညာထက်မြက်နေတဲ့သတော်ကောင်းတွေကိုလည်းခန္ဓာ၅ပါးနဲ့ဝိပဿနာရှုခဲ့ကိုမြတ်စွာဘုရားညွှန်ကြားပေးတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးလည်းတချို့ရှိတယ်။တချို့ပုဂ္ဂိုလ်တွေကြတော့ယုံတရားနဲ့ပတ်သက်ပြီးအသိဉာဏ်ကမတန်ရှင်းဘူး၊နတ်တရားနဲ့ပတ်သက်ပြီးအသိဉာဏ်ကတန်ရှင်းတယ်။အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့အာရဏ12ပါးနည်းနဲ့ယုံတရားတွေကို7ပုံခွဲ၊နတ်တရားတွေကို2ပုံခွဲပေါ့။ပေါင်းလိုက်ရင်22ပုံပုံပြီးတော့သိစိတ်စိတ်ယုံတရားတွေကို22ပုံပုံပြီးဥပါဒနာရှိဖို့ညွှန်ကြားပေးရတယ်။တချို့ပုဂ္ဂိုလ်တွေကြတော့ယုတ်တရားနဲ့ပတ်သက်လဲအသိဉာဏ်ကမတမ်းမရှင်းဖြစ်နေတယ်။နတ်တရားနဲ့ပတ်သက်လဲအသိဉာဏ်မတမ်းမရှင်းဖြစ်နေတယ်။အဲ့ဒီလိုပုဂ္ဂိုလ်မျိုးဖြစ်ခင်ဓာတ်တဲ့7ပါးနည်းနဲ့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်ဖို့ရန်အတွက်မြတ်စွာဘုရားညွှန်ကြားပြတော်မူရပါတယ်။ဒါသတ္တဝါတွေရဲ့အစ္ဆာတရားဓာတ်ကိုလိုက်ပြီးတော့ဒီလိုညွှန်ကြားပေးရတယ်။အဲ့ဒီလိုညွှန်ကြားပေးတဲ့အချိန်ခါလေးမှာကျေဥ်စွာဘာလို့ရမလဲ။တထတထဝါဝသဖြစ်တော်။ယုတ်နဲ့နံကိုပိုင်းခြားမှတ်တရပထမယုတ်ကိုသိအောင်ကြိုးစားရတယ်။ဒုတိယနံကိုသိအောင်ကြိုးစားရတယ်။တတိယဒီယုတ်တည်နံကြီးကိုပိုင်းခြားရ။ပိုင်းခြားမှတ်ရ။ဒီနည်းအဖြစ်ထပ်ပြောမယ်ဆိုလို့ရှိရင်တော့နံပါတ်1ယုတ်သိင်းခြင်း၊နံပါတ်2နံတရားတွေကိုသိင်းခြင်း၊နံပါတ်3ယုတ်နံခွဲခြင်း၊နံပါတ်4ယုတ်နံကိုပိုင်းခြားမှတ်သားခြင်းဆိုပြီးလုပ်ငန်းခွင်၄ခုအစဉ်တိုင်းလုပ်ရပါတယ်။အဲ့ဒီအစဉ်တိုင်းလုပ်ပြီးတဲ့အချိန်ကကြတော့မှသီလခဏအာရောပိတဝါဒီယုတ်နာဒီအကြောင်းအကျိုးတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးလက္ခဏာရင်းအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးဓာတ်တင်းပြီးတော့ဝိပဿနာရှုတယ်။အဲဒီလိုဝိပဿနာရှုခဲ့ရင်ရတ္တမေကဖလပရိယောသနာယရတ္တမေအရတ္တဖို့အဆုံးရှိနေတဲ့ဉာဏ်တို့ဉာဏ်ညတ်တွေကိုရရှိမယ်။အဲဒီလိုရရှိခဲ့ရင်ဒီယုတ်တရားဒီအတွင်းအာရဏ6ပါးအပြင်အာရဏ6ပါးတို့အပေါ်နဲ့တွေ့တံတက်မဲ့အနေနဲ့ဒီသန္ဓရာကတရားကျင့်ကြံရုံသိခြုံငင်းသွားလိမ့်မယ်လို့ဒီလိုဖျားကဟောလိုက်တာ။အဲဒီလိုခြုံငင်းတဲ့အစဉ်အထိဝိပဿနာဉာဏ်ဒီကိုရအောင်ကြည့်ကြံကြောက်ကိုပွားများအထောက်ပါလို့မြတ်စွာဘုရားကညီးပေးလိုက်။ညီးပေးလိုက်တဲ့အချိန်ခါမှာနော်ဒီလောက်နဲ့ဘုရားရှင်ကမရသေးဘူး။သေချာတဲ့သေချာအောင်ထပ်ပြီးတရားလေးဂါထာလေးတစ်ခုဆက်ဟောပေးပါတယ်နော်။ဣဒံလောကတာနိယာနအခတံဟောယထာတထံဣဒံဟောအမေခမိဧဝံဒုက္ခပမုစ္ဆတိလောကတာသံဃာဝစီယဒုက္ခမနိယာနထွံ့မြောက်ကြောင်းဖြစ်သည့်နိယာနိကတိဣဒံနိယာနဤထွံ့မြောက်ကြောင်းဖြစ်သည့်နိယာနိကတရားကောင်းကိုဣဒံနိယာနဤသံဃာဝစီယဒုက္ခမထွံ့မြောက်ကြောင်းဖြစ်သည့်မခင်ရှင်းပါအကျင့်များတရားဒီဟုသောနိယာနိကတရားကောင်းကိုဟောသင်တို့တထွေအားမယားငါဖြစ်သည့်ယထာတထမဖို့မပြဟောမှန်သည့်အတိုင်းအခါတဟောကြားပြတာသုဆုံးမတော်မူအပ်ခဲ့လေသည်သန္တရာဝစီဒုက္ခမထွံ့မြောက်ကြောင်းဖြစ်တဲ့နိယာနိကတရားကောင်းမဂ်ခင်ရှင်ပါအကျင့်များတရားတွေကိုဟောမှန်တဲ့အတိုင်းငါဖြစ်ဟောကြားပြီသည်ဣဒံဟောမေကမိဧဝံဒုက္ခအပမုစတိဟောသင်တို့တထွေအားအဟံငါဖဲ့ရသည်ဧဝံဤမဂ်ခင်ရှင်ပါအကျင့်များတရားဒီဟုသောသန္တရာဝစီယဒုက္ခမှထွံ့မြောက်ကြောင်းဖြစ်သည့်နိယာနိကတရားကောင်းကိုအခါမိဟောကြားပြတာသို့သောမပါပေ၏ဧဝံဤသို့လျင်ဒုက္ခသန္တရာဝစီယဒုက္ခမှပမုစ္ဆတိကြော်လာလွန်မြောက်၍သွားနိုင်ပါပေ၏သင်တို့ကနောက်ထပ်တစ်ခါအကျင့်ရာနဲ့ထောင်းနဲ့ချီပြီးတော့ငါဖြတ်ကိုမိကျင်နဲ့မိပါသည်မန္တရာဝစီယဒုက္ခမှထွံ့မြောက်ကြောင်းဖြစ်တဲ့နိယာနိကတရားကောင်းအဖြစ်နဲ့ငါဘုရားကဒီမဲ့ခင်ရှင်ပအကျင့်မြတ်တရားကိုပဲဟောကြားပြတာသုဆုံးမှမှာဖြစ်ပါတယ်။ဒီတဲ့ပုံလွန်ပြီးတော့ငါဘုရားဟောကြားပြတာသုဆုံးမှဖို့အကြောင်းဘာမှမရှိတော့ဘူးလို့ဒီလိုအမိန့်ရှိလိုက်တယ်။အဲဒီလိုအမိန့်ရှိလိုက်တဲ့အချိန်ခါမှာဘာဖြစ်လဲ
Yidanabriyodane dwebi yakha dinabadaya todabari phale padaiti hindu tadin yakha dahadina. Yidanabriyodane didani go bisong lato akha nai. Dwebi yakha dinabadaya nabalu siddhu jina udo di lebe. Tadin yakha dahadina naulai naubas nan siddhi tatawne adudagawa.သောတပ္ပတိဖလေသောတပ္ပတိပုဏ္ဏပတိထိန်သူတိတော်မူကြလေကုန်မီနတ်စစ်တီတထောင်နှင့်အတူတကားနတ်စစ်တို့ကြီးနှစ်ဦးတို့သောတပ္ပတိမညာပုညမတည်သွားကြပြီကဲယုံငနဲ့ဆိုလို့ရှိရင်တော့ဒီတရားလေးကလွယ်တယ်လို့မပြောနိုင်ဘူးလားဒါပေမဲ့ဒီလိုလွယ်လွယ်ကူကူမဲ့ဖို့နိဗ္ဗာန်ရရှိရအတွက်သူတို့ဘယ်လိုဖြစ်ကျင်ကြရသလဲပြန်ပြီးဆက်စင်ကြည့်လိုက်တော့အနိစ္စာဆုံးကတ္တဗဗျာရှင်သာသနာတော်မှာနှစ်ပေါင်းဘလောက်သူတို့ဖြစ်ကျင်ခဲ့တယ်နှစ်ပေါင်း2000ဒီနေ့တရားနာပရိသတ်တွေထဲမှာမဉ္ဇဉ်ပူဇံရအောင်ကြည်ကြံကြောက်ကိုပွားများအထောက်နေတဲ့ပုဂ္ဂိုလ်နှစ်ပေါင်း2000ပြည်တာဘယ်နှယောက်ရှိဟင်တခါတလေကြောင်းရောက်လာတယ်ဆင်းရဲတယ်ဗျာဟောမလေးနှစ်ပေါင်း2000နဲ့တိတ်တာကြည့်လိုက်မယ်ဆိုရင်မနေဘူးလားသိနေနေတယ်သူမြတ်သာသမီကျွန်ခန္ဓာဘုန်းကြီးခဏခဏပြောပါတယ်သူမြတ်သာသမီကျွန်ခန္ဓာကြတော့တို့ဆရက်ပဲကျွန်ခံမယ်ဆိုတာရှိသလားမရှိဘူးနော်ဘုနာတရင်ဒုက္ခပဲမှလွတ်ဖို့သံဃာဝစီရင်ဒုက္ခကြီးမှလွတ်ဖို့ကြတော့ဆရက်တဲ့တချို့ကြတော့လေ9ရက်တဲ့တချို့ကြတော့လေ3ရက်တဲ့ဩမလေးချက်ဖို့မကောင်းဘူးလားဟမ်သူမြတ်ကိုကျွန်ခန္ဓာကြတော့ကျုံနဲ့ပွဲကြီးလမ်းကြီးနဲ့ဆင်းရင်ပြီးတော့ကြက်ကြက်နနကျွန်ခန္ဓာဘုနာတရင်ဒုက္ခပြိမှာလွတ်ဖို့ကြတော့နည်းနည်းလေးနဲ့ရက်ကလေးနည်းနည်းလေးနဲ့အမတန်ရေးစင်ကြတယ်နော်ကဲဒီနေရာလေးပါဦးဇင်းကတော့ဒီအာရဏ12ပါးကိုသိရင်တနည်းအားဖြင့်ဒုက္ခသစ္စာသိရင်သမုဒိယသစ္စာသိရင်အတွက်တပည့်တော်တို့ကဲဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အသိကြည့်ရမလဲဒီကျင့်စဉ်လေးအချိန်တော့မရပါဘူးနော်ဘုန်းကြီးအတော်ချုပ်ပြီးနည်းနည်းလေးတော့ပြောမယ်ကျင့်စဉ်လေးပိုင်းမှာခုဘုရားရှင်ကဟောလိုက်တာမဲ့ခင်ဘယ်နှပါးဟောလိုက်လဲမဂ္ဂင်၈ပါးအဲ့ဒီမဂ္ဂင်၈ပါးတဲ့မှာဥစ္စံတို့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဒီမဂ္ဂင်၃ပါးကသီလမဂ္ဂင်အဲ့ဒီသီလကျင့်စဉ်ကရိုးရိုးကုလသာဝကရိုးရိုးသာဝကဆိုတာကတော့ခုဟိမဝတ္တနတ်သားတို့တတ္တဂိရနတ်သားတို့လို့တရားနာယုံနဲ့ကြွတန်းဝင်မဲ့ပုဂ္ဂိုလ်မျိုးမဟုတ်တာတွေကိုဥစ္စံကရိုးရိုးသာဝကလို့ပြောတာပါနော်အဲ့ဒီလိုရိုးရိုးသာဝကတွေကပထမနံပါတ်၁ဘာဖြစ်ကြရမလဲသီလမဂ္ဂင်၃ပါးသီလစင်ကြအောင်ကြိုးစားပါ။အောက်ထည်ဆုံးဒီသမ္မာဝါစာသမ္မာကမ္မတသမ္မာအာဇီဝဆိုတဲ့မဂ္ဂင်၃ပါးပြည့်စုံရေးအတွက်ဘာလိုသလဲလို့မေးရင်တော့၅ပါးသီလအနည်းဆုံးပြည့်စုံရင်လုံလောက်ပါတယ်။ဟင်ကုဏီမာလာတို့လိုရှေ့တုန်းကလူတတ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါသေး။တရားတကယ်လက်တွေ့အထောက်တော့မယ်ဆိုရင်တော့ဒီ၅ပါးသီလကိုလုံးချုံအောင်ဆောင်တင်းဆောင်ထိမ့်မယ်လို့ဆုံးဖြတ်ချက်ချလိုက်ရင်သီလစင်ကြသွားတာပဲဒါလုံလောက်ပြီနော်။ဒုတိယဖြစ်ကျင်ရမယ့်တရားကမဂ္ဂင်၈ပါးထဲမှာပါလေ။သမ္မာဝါယမ၊သမ္မာတတိ၊သမ္မာသမာဓိ။သမာဓိမဂ္ဂင်၃ပါးပဲ။တတိယဖြစ်ကျင်ရမယ့်တရားကသမ္မာဒိဋ္ဌိ၊သမ္မာသင်္ကပ္ပမဂ္ဂင်၂ပါး။အဲဒါဒီသမ္မာဒိဋ္ဌိဆိုတာကပါလေ။ဒုက္ခဉာဏ်ဒုက္ခသမုဒိယဉာဏ်ဒုက္ခနိရောဓဉာဏ်ဒုက္ခနိရောဓဂามိနိယပတိပရာယဉာဏ်ဆိုပြီးမြတ်စွာဘုရားမဟာတိပ္ပရဏသုတ္တမအတိအကျဖြင့်ထားတယ်ဒုက္ခသစ္စာသိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိသမုဒိယသစ္စာကိုသိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိနိရောဓသစ္စာကိုသိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိမဂ္ဂသစ္စာကိုသိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိအဲ့ဒီသမ္မာဒိဋ္ဌိဉာဏ်ပညာကိုရရှိပါမှမဂ္ဂင်၈ပါးသုံးမယ်နော်ဒီတော့ဒီသမ္မာဒိဋ္ဌိဉာဏ်ရရှိရဲ့အတွက်ဘာလို့အပ်တယ်လို့မေးတော့ခဏကဒုတိယဖြစ်ကျင်ရမယ့်တရားကသမ္မာဝါယမသမ္မာတတိသမ္မာသမာဓိမဂ္ဂင်ဘယ်နှပါးဖြစ်ကျင်ရမလဲ၃ပါးဘာဖြစ်လို့လဲဟောမဟာဝက်ကတန်ယုတ်သစ္စာတန်ယုတ်ဒေသနာတော်မှာဖျားရှင်ကိုရောတိုင်းဟောထားပါတယ်သမာဓိဘိခဝေဘဝိထသမာဓိတော်ဘိခဝေဘိခုယထာဘုဒ္ဓံပသနာတိဂိဉ္စာယထာဘုဒ္ဓံပသနာတိဣဒံဒုက္ခတိယထာဘုဒ္ဓံပသနာတိအယံဒုက္ခသမုဒယောတိယထာဘုဒ္ဓံပသနာတိအယံဒုက္ခနိရောဓောတိယထာဘုဒ္ဓံပသနာတိအယံဒုက္ခနိရောဓဂามိနိပရိပဒတိယထာဘုဒ္ဓံပသနာတိစိတယံတို့သမာဓိထူထောင်ကြသမာဓိရှိနေတဲ့ယဟန်ဒီဟုတ်တိုင်းမှန်စွာသိတယ်ဘာတွေကိုဟုတ်တိုင်းမှန်စွာသိမလဲ
ဤကဒုက္ခသစ္စာလို့ဟုတ်တယ်မှန်စွာသိမယ်ဤကသမုဒိယသစ္စာလို့ဟုတ်တယ်မှန်စွာသိမယ်ဤကနိရောဓသစ္စာလို့ဟုတ်တယ်မှန်စွာသိမယ်ဤကနိဗ္ဗာန်နိရောဓသစ္စာတို့ယောက်ျောင်းမက္ကအရိယသစ္စာတရားလို့ဟုတ်တယ်မှန်စွာသိမယ်အဲ့ဒီလိုသစ္စာ၄ပါးကိုဟုတ်တယ်မှန်စွာသိရဲ့အတွက်သင်္ချေသားတို့တထွေသမာဓိထူထောင်ကြပါဒီလိုဆိုရင်တခါကြီးတွေကမကြီးတွေသစ္စာ၄ပါးသိရဲ့အတွက်သမာဓိထူထောင်ရမလားမထူထောင်ရဘူးလားထူထောင်မှာဘာဖြစ်လို့လဲဦးဇင်းတို့ဒီသစ္စာ၄ပါးတည်းမှာကနကပြောခဲ့ပြီးပါပြီဦးဇင်းတို့ဒုက္ခသစ္စာတည်းမှာသိရင်ဝင်နေတဲ့ယုတ်တရားလေးတစ်ခုပဲဆိုကြလို့နော်အဲ့ဒီယုတ်တရားလေးကဘာဖြစ်နေလဲကနကပရမနုမြူတဲ့ကိုအစာဖုံးများစွာတည်လိမ့်မယ်လို့ယူဆရတဲ့ကလတ်အမှုံလေးဒီကလတ်အမှုံလေးတစ်ခုတစ်ခုမှာကောကပထဝီအာဘောတည်သောဝါရောက်ဆိုပြီးအ ਨੇ ဆုံးဓာတ်၄ပါးမြေမပရမနယ်ကိုစပြီးရောက်အဲ့ဒီယုံတရားတွေကိုအခုတခါကြီးတွေတခါကြီးတွေဒီထဲမှာကိုနီးကိုဟန်နဲ့ကိုတရားထိုင်မှုတဲ့ပုံစံတွေများစွာပါမယ်။ထိုင်ပြီးကြည်စမ်းကြည့်မြင်မှုတဲ့ပုံစံရှိချင်လည်းရှိမယ်။မရှိတဲ့ပုံစံတွေလည်းများစွာပါခြင်းပါကြမယ်။ဘာဖြစ်လို့လဲလို့အခြေခံကိုပြန်ဆက်စစ်ကြည့်လိုက်တဲ့အခါသမာဓိဆိုတဲ့လက်နက်ကောင်မရှိဘူး။သမာဓိသည်ဉာဏ်ရဲ့အနည်းဆုံးအကြောင်းဖြစ်တယ်။သမာဟိတောယထဗုဒ္ဓံသန္တာတိပတ္တိသမာဓိရှိနေတဲ့ပုဂ္ဂိုလ်ဒီဟုတ်တိုင်းမှစွာသိတယ်ဟုတ်တိုင်းမှစွာမြင်တယ်လို့ဒီဘုရားရှင်ကိုတော်တိုင်းကဟောထားတယ်ဟောထားတဲ့အတွက်ကြောင့်သမာဓိသည်ဟုတ်တိုင်းမှစွာသိနေတဲ့ဉာဏ်ပညာကိုဖြစ်ပေါ်စေတတ်တဲ့အနိကဆုံးအကြောင်းရင်းတစ်ခုဖြစ်တယ်ဒါကြောင့်သမာဓိတော့ထူထောင်ဖို့လိုအပ်ပါတယ်ဒီလိုဆိုရင်သုတ္တဝိပဿနာယန္တိကပုဂ္ဂိုလ်တွေကသမာဓိမထူထောင်ဘဲနဲ့ကမ္မဋ္ဌာန်းသွားကြတယ်မဟုတ်ဘူးလားဝိပဿနာကုကြတယ်မဟုတ်ဘူးလားဒီလိုမေးစရာရှိတယ်အဲ့ဒီအချက်ကိုပြေလည်အောင်ကတော့ဦးဇင်းတို့ဝိသုဒ္ဓိမက်ကိုနည်းနည်းလေးပြန်ကြည့်ရမယ်။သုံးတဝိပဒနာယာနိကပုဂ္ဂိုလ်ကသမထခုနကဇန်သမာဓိကိုသာသူကအခြေမခံတာပါ။ဇန်သမာဓိကိုအခြေမခံဘဲနဲ့ဒိဋ္ဌိဝိသုဒ္ဓိစကံကိုတိုက်ရိုက်သူသွားခြင်းနဲ့ဆိုရင်ဘာလို့ရလဲ။သုံးတဝိပဒနာယာနိကောပဏ္ဏယမေဝဝါသမထယာနိကောသတုဓာတုဝဟုဌာနိဟုတ်တဏ္ဍေသံဓာတုပရိက္ခာမုခဏံညတရာမုခဝတိနသင်္ခေပတောဝဝိထာရတောဝသတ္တသောဓာတုယောပရိက္ခဏာတိသုဒ္ဓဝိပဒနာယန္တိကပုဂ္ဂိုလ်သို့မဟုတ်ယုတ်ကမထံကနေစပြီးတော့ဝိပဒနာကုလို့တဲ့သမထယန္တိကပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နှောက်ပြိုးသည်ဒိဋ္ဌိဝိသုဒ္ဓိဉာဏ်အမြင်ကိုရရှိခြင်းနဲ့ဆိုရင်ဘာလို့ရသလဲဓာတ်ကြီး၄ပါးကိုစချွတ်အဲ့ဒီဓာတ်ကြီး၄ပါးကသုကကမ္မထံ40တဲ့မှာဥပ္ပစရသမာဓိကိုရွတ်ဆောင်ပြနေတဲ့ကမ္မထံတစ်ခုဖြစ်ပါတယ်။အဲ့ဒီဥပ္ပစရသမာဓိစိုက်တည်တိုင်အောင်တော့တရားဘာဝနာကိုကြည်ကြံကြို့ဖို့ပွားများအထောက်အပံ့ပါတယ်။လုံးလုံးသမာဓိမထူတော်ရတာမဟုတ်ပါဘူး။အဲ့ဒီတော့ဒီနေရာမှာဦးဇင်းတို့ဒီညသမာဓိထူတော်တဲ့အပိုင်းလေးမှာတော့ဘုန်းကြီးအာနာပါနကိုပဲလွယ်လွယ်လေးဟောသွားဖို့ရည်ရထားပါတယ်နော်။ဒီတော့အာနာပါနလုံငန်းခွင်ကိုစတဲ့ပြီးအထုတ်တော့မယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီပထမမလို့ရလဲ။အထက်ပိုင်းဖြစ်တဲ့ခန္ဓာကိုယ်ကိုခပ်ဖြောင်မြောင်ထားအသက်ကိုမှန်မှန်ရှုမိမိရဲ့ကမ္မထံလို့ခေါ်ဆိုအပ်တဲ့ဝိလေထွက်လေအာယုံအပေါ်မှာတတိလေးကပ်ပြီးတော့ဘာလို့ရမလဲသောတတောဝအတ္တတတိတတောဝပတ္တတတိတတိလေးမြဲအောင်တော့ကြိုးစားရတယ်အဲဒီတတိမြဲအောင်ကြိုးစားဖို့အချင်းရာတွေကတော့32မျိုးရှိပါတယ်အဲ့ဒီအပိုင်းကြီးညဟောလို့တော့မပြီးဘူးနော်ဒါတော့တတိလေးမြဲအောင်တော့ပထမကပ်တတိလေးမြဲမြဲဘူးဆိုလို့ရှိရင်တော့ဘာလို့ရမလဲနှစ်ထိုင်သုံးထိုင်သုံးဖို့တရက်နှစ်ရက်တော့ထိုင်ကြည့်ပါဝင်လေထွက်လေထိမှုထင်ရှားတဲ့နေရာလေးကနေစောင့်ပြီးတော့ဝင်ရင်ဝင်လေထွက်ရင်ထွက်လေဒီလိုပဲရှုထွက်လေကိုအရင်စမရှုနဲ့ဝင်လေကနေစရှုပါနော်ဝင်လေကနေအဲ့ဒီတော့အရင်စရှုခဲ့တဲ့အချိန်ကမှဝင်လေထွက်လေလို့ဒီလိုရှုလိုက်တဲ့အချိန်ကစိတ်ကနှစ်ထိုင်သုံးထိုင်နှစ်ရက်သုံးရက်ထိုင်လို့မှမငြိမ်ဘူးဆိုလို့ရှိရင်တော့အတ္တကရာများမှရေတွက်တဲ့နည်းလေးအသုံးပြုဖို့ရညွှန်ကြားထားတယ်ဝင်လေထွက်လေနှစ်ခုပေါင်းကို1ဝင်လေထွက်လေ2ဝင်လေထွက်လေ3ဝင်လေထွက်လေ4ဝင်လေထွက်လေ5ဝင်လေထွက်လေ6ဝင်လေထွက်လေ9ဝင်လေထွက်လေ10တော်ပြီ10ထိလည်းရွတ်ထွက်နိုင်တယ်5ထိလည်းရွတ်ထွက်နိုင်တယ်10ထဲလည်းမပေါ်နဲ့5ထဲလည်းမနှဲနဲ့ဒီလိုသတ်မှတ်ချက်ဖိတ်ထားတယ်အဲဒီတော့ရှစ်တက်ကနေရှစ်အထိငါစိတ်ဘယ်မှမထွက်စီရဘူးဆိုပြီးတော့စိတ်ခက်တင်းတင်းလေးထားပြီးတော့ရွတ်ပြေးပါအဲဒီလိုရွတ်ပါများလာရင်တော့ဘာဝနာစိတ်ဒီဒီဝင်လေထွက်လေအာယုံအပေါ်မှာညီဝဆိုကပ်ပြီးတည်သွားတတ်ပါတယ်။ဒါတော့ဝင်လေထွက်လေထိမှုထင်ရှားတဲ့နေရာလေးမှာကပ်ပြီးတော့စိတ်ကလေးညင်အောင်လေ့ကျင့်လိုက်တဲ့အခါမှာနိုင်ဝဲတနာရင်စတဲ့ဖြင့်ညီဝလာပြီးဆိုလို့ရှိရင်တော့ထုပ်ပုတ်ကိုရှစ်တဆင့်တက်ပြီးမလုပ်ရမလဲ
ဒီကံဝါအတ္တတံတောဒီကံအတ္တသမိတိပါဇာနာတိဒီကံဝါပတ္တတံတောဒီကံပတ္တသမိတိပါဇာနာတိဝင်လေထွက်လေကအသက်ရှူတာရှင်ရင်လဲရှည်တယ်လို့သိပါနော်ဒါကနံပါတ်1ရတံဝါအတ္တတံတောရတံအတ္တသမိတိပါဇာနာတိရတံဝါပတ္တတံတောရတံပတ္တသမိတိပါဇာနာတိဝင်လေထွက်လေလေကကြိုးရင်ကြိုးတယ်လို့သိအောင်ကြိုးစားအထုတ်ပါတဲ့ရှည်တယ်ဆိုတာကကာလဒါနဝေဒနာဆိုပြီးဝိသုဒ္ဓိမေအထက်ကရာနဲ့မဟာဒီကာတို့ကဖွင့်ထားပါတယ်အသက်ရှူတာအချင်းကြာကြာဖြစ်တာကိုရှည်တယ်အသက်ရှူတာအချင်းကြိုတော်လေးဖြစ်သွားတာကိုတော့ကြိုတယ်လို့ဒီလိုခေါ်ရတယ်တနည်းအားဖြင့်နားလည်လှဲ့အောင်လှဲ့ပြီးတော့စကားလုံးတစ်မျိုးနဲ့ပြောမယ်ဆိုရင်ပေါ့အသက်ရှူနှီးတာအသက်ရှူမြန်တာပဲနှီးရင်လည်းနှီးတဲ့အတိုင်းသိနေပါမြန်ရင်လည်းမြန်တဲ့အတိုင်းသိနေပါနေအောင်မြန်အောင်တက်တက်မပြုတ်ပြင်ပါနဲ့တက်တက်ပြုတ်ပြင်ပင်မှန်းသွားတယ်ဒီတခါကတော့ဘလောက်ရှည်တယ်ဒီတခါကတော့ဘလောက်တိုးတယ်ဒီလိုနဲ့လိုက်ပြီးတော့မဆန်းစစ်နဲ့နေလဲနေတဲ့အတိုင်းသိအောင်လောက်ပဲကြိုးစားမြန်လဲမြန်တဲ့အတိုင်းသိအောင်လောက်ပဲကြိုးစားပါဒီအဆင့်ကဒီလောက်ပဲစိတ်ငြိမ်တဲ့ငြိမ်အောင်လေ့ကျင့်တဲ့နည်းလေးပဲအဲဒီမှာတနိုင်းတနိုင်းဆက်နေဖြင့်ညီဝတ်စွာကပ်ပြီးဒီနေအောင်လေ့ကျင့်ရတယ်အဲဒီလိုလေ့ကျင့်လိုက်တဲ့အပိုင်းမှာပဲတချို့နမိတ်ပေါ်တတ်ပါတယ်နေရသုံးရဆက်နေဖြင့်ကြိုးစားလိုက်လို့တဏှာဤနှစ်နိုင်ဆက်နေဖြင့်ညီနေပါလျက်နဲ့နမိတ်ကမပေါ်ရင်နောက်တစ်ဆင့်တက်နိုင်တယ်။နောက်တစ်ဆင့်ကဘာလဲ?သဗ္ဗကာယပရိသံဝေတိအတ္တသိတ္တမိတိသိခတိသဗ္ဗကာယပရိသံဝေတိပတ္တသိတ္တမိတိသိခတိသဗ္ဗကာယပရိသံဝေတိဝင်းသက်လေဤအစလည်းအစုံအကုန်လုံးကိုတင်းတင်းရှားရှားတည်တည်ဖြစ်ပေအတ္တသိတ္တမိဝင်းလေကိုဖြစ်စဉ်အဣတိဤသောသိခတိဖြစ်၏သဗ္ဗကာယပရိသဝေတိဝင်သက်လေဤအစလည်းအစုံအကုန်လုံးကိုတင်းတင်းကြာကြာတိတိဖြစ်ပေပတ္တသဗ္ဗကာယပရိသဝေတိထွက်သက်လေဤအစလည်းအစုံအကုန်လုံးကိုတင်းတင်းကြာကြာတိတိဖြစ်ပေပတ္တသိတ္တမိထွက်သက်လေကိုဖြစ်စေအဣတိဤသောတိခတိကြည့်ဤထွက်သက်လေဤအစလည်းအစုံအကုန်လုံးကိုတင်းတင်းကြာကြာတိအောင်ကျင့်ပါဝင်သက်လေမှာလည်းအစလည်းအစုံအကုန်လုံးတင်းတင်းကြာကြာတိအောင်ကျင့်ပါထွက်တဲ့လေးမှာခဏချင်းချင်းသိအောင်ကျင့်ပါတဲ့ဝင်လင်းထွက်လင်းနှစ်ခုပဲနော်ပြီးတော့ရှင်လဲရှင်တဲ့အတိုင်းအစာဆုံးတော့ချောက်သိတို့လဲအစာဆုံးတော့ချောက်သိရအစရဲ့အလဲရဲ့အဆုံးရဲ့ဒီလိုလိုက်မမှတ်ပါနဲ့မမှတ်ဘဲမနေနိုင်ရင်တော့အလုံးပေါ့အခြေတော်မှာပဲဖြစ်ဖြစ်အခုအစာဆုံးမှာပဲဖြစ်ဖြစ်ဝင်လင်းထွက်လင်းလို့ပဲမှတ်ပါဒါကအစဒါကအလေဒါကအဆုံးလို့လိုက်မှတ်နေမယ်ဆိုရင်စိတ်ပင်ပန်းပြီးတော့တမာရီပြတ်သွားတတ်တယ်။ဒီလိုအစအဆုံးကိုသိအောင်ကြိုးစားရတဲ့အပိုင်းကပထမနံပါတ်1ငြိမ်အောင်ရှိရတယ်။ရေတွက်တဲ့နည်းနဲ့ပဲဖြစ်ဖြစ်မရေတွက်တဲ့ဖက်နဲ့ပဲဖြစ်ဖြစ်ငြိမ်နေ။ငြိမ်တဲ့အခါမှာနံပါတ်1နံပါတ်1အရှင်းနံပါတ်2ကအတောခုနံပါတ်3ကအစအဆုံး။အဲဒီလိုအစအဆုံးသိအောင်ကြိုးလိုက်လို့တနိုင်းတနိုင်းစက်နေဖြစ်စိတ်ကညီဝတ်စွာကပ်ပြီးဒီလာပြီးဝင်လေတွက်လေအယုံမှငြိမ်နေပြီဆိုရင်တော့ဒီလေလေးကိုသိမ်ဝေ့နေရမယ်လို့နှလုံးထားပြီးတော့ပုံမှန်သာရှိရတယ်။သိမ်ဝေ့အောင်တတ်တဲ့တော့ပြုတ်ပြင်းပြီးမရှူနဲ့။သင်မှန်းပြီးတော့တမာတိပြတ်သွားတတ်တယ်။သိမ်ဝေ့နေရမယ်ဆိုတဲ့နှလုံးသားနဲ့ဝင်နေထွက်လေးကိုပုံမှန်ရှူနေခဲ့မယ်ဆိုလို့ရှိရင်သူပုဂ္ဂိုလ်က10တိုင်းလောက်ပေါ့အနည်းဆုံးပမာဏပေါ့နော်။10တိုင်းလောက်သာညီဝတ်စွာကပ်ပြီးဒီနေပါသေး။တစ်တိုင်းတစ်တိုင်းမှာတဏှာကြီးဝဲလောက်အထိတောက်ချောက်ငြိမ်းနေပြီဆိုလို့ရှိရင်တော့များသောအားဖြင့်နမိတ်ပေါ်တတ်ပါတယ်။ပေါ်တဲ့ပုဂ္ဂိုလ်များပါတယ်နော်။နမိတ်ကတော့တရားတော်ရဲ့ရှင်းပြထားတဲ့ပါရမီနဲ့ပိဿုပ္ပံမှာသရှိနေတဲ့ဘာဝနာစိတ်တွေအပေါ်မှာမူတည်ပြီးတော့နမိတ်ကတော့အမျိုးမျိုးဖြစ်တတ်တယ်။နမိတ်တချို့ကအဝိုင်းတချို့ကအရှင်တချို့ကအချောင်းလိုက်အတဲ့အရှင်ကြီးဖြစ်တတ်တယ်။တချို့ကစင်စွဲလို့ဖြစ်တတ်တယ်။တချို့ကတောက်ရှုကျဲလို့တချို့ကသေးသေးလေးတချို့ကကြီးကြီးစတဲ့ဖြင့်ပုံစံအမျိုးမျိုးတော့ပေါ်တတ်တယ်။ရေပုံရအဖြစ်တော့များသောအဖြစ်မျိုးကိုရောင်လေးစပေါ်တတ်ပါရဲ။အဲဒီကနေပြီးတော့ဝါခွန်းဆိုင်တော့ဖြူလာတတ်။မျိုးကိုရောင်အဆင့်ကတော့ပရိကမနမိတ်လို့ခေါ်တယ်။ဝါကွန်းဆိုင်လိုဖြူလာပြီဆိုလို့ရှိရင်တော့ဥက္ကနမိတ်လိုခေါ်ပါတယ်။အဲဒီကနေပြီးတော့ဘာဝနာစိတ်ကိုဝင်သူတို့ဒီနမိတ်ကြီးပေါ်စားမှာတော့ဘာဝနာစိတ်ကဝင်နေထွက်နေမှာပဲကတ်ထားနမိတ်ကိုလိုက်မကြည့်နဲ့။ကြည့်လိုက်လို့ရှိရင်ဒီနမိတ်ကပျောက်ပျောက်သွားတယ်။တမာတိကပြတ်သွားတဲ့အတွက်သူကကြာချင်းမခံဖြစ်တတ်ပါတယ်။ဝင်နေထွက်နေအာယုံမှာပဲဘာဝနာစိတ်ကညှောစွာကပ်ပြီးဒီနေအောင်ကြိုးစားလိုက်ခဲ့တော့နောက်တော့ဒီနမိတ်ခိုင်သွားတယ်ခိုင်သွားလို့ရှိရင်လည်းဘာဝနာစိတ်ကဒီနမိတ်မှာသွားပြီးကတ်တတ်တယ်။သို့တော့တချို့နမိတ်ကဝေးနေတတ်တယ်။နှာခေါင်းနဲ့တတော်ခါဝေးမှာပေါ်နေမယ်ဆိုလို့ရှိရင်တော့လိုက်မကြည့်နဲ့။နှာခေါင်းနဲ့အနိကဆုံးအတွေ့အပြည့်ဒီဝင်လေတွက်လေမှာကောကနမိတ်ချောင်းဖြစ်လာပြီဆိုရင်တော့ပိုကောင်းတယ်။
အဲ့ဒီနမိတ်မှာစိတ်ကပ်ဖို့လိုတယ်တော်တော်ဒီနေရာမှာယောဂီအများစုတော်တော်ခမ်းများများမှမသိမကွက်ဖြစ်နေတဲ့အချက်ကနမိတ်နဲ့အလင်းရောင်ပဲဒီနမိတ်မပေါ်ခင်မှာအလင်းရောင်ပေါ်တဲ့ပုဂ္ဂိုလ်လည်းရှိတယ်နမိတ်ပေါ်လာတဲ့အချိန်ကမှအလင်းရောင်ပေါ်တဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့ဒီအလင်းရောင်နဲ့နမိတ်ကိုတစ်ဖြုတ်ကမကွက်တဲ့ပုဂ္ဂိုလ်နမိတ်ကဒီဝင်လေတွက်လေလေကနေဖြစ်ပေါ်နေတဲ့ခုနကပထမမိခိုးရောသုံးဖို့ဒုတိယဝါခွန်းဆိုင်တော့ဖြူနေတဲ့အဖြူအဲ့ဒီကနေပြီးတော့တစ်ဆင့်တမာရီကသိအကောင်းလာရင်သောရှုကျေတော့အလွန်ကြည်လင်တော့ပါနေတဲ့အကြည်တက်သောရှုကျေလို့ကြည်နေတဲ့အကြည်ကိုတော့ပြိဘာကနမိတ်လို့ခေါ်ပါတယ်အဲ့ဒီနမိတ်နဲ့ဒီနမိတ်ပေါ်နေတဲ့အချိန်ခါမှာလည်းလင်းအောင်ကြီးတွေကခက်တက်သွားတယ်အဲ့ဒီလင်းအောင်ကြီးတွေကမျက်လုံးကိုတက်ဟပ်ပြီဆိုရင်ဒီလင်းအောင်ကြီးရဲ့ဒဏ်ကိုယောဂီပုဂ္ဂိုလ်အများစုကအစဥ်စွာတော့မခံနိုင်တဲ့သဘောရှိတယ်တချို့ဆိုလို့ရှိရင်သုံးရက်အထိမခံနိုင်ဘူးရက်အနည်းငယ်ကြာလာရင်တော့တဖြည်းဖြည်းခံနိုင်ရင်ရှိလာတယ်နေကိုကြည့်နေကြမဟုတ်တဲ့ပုဂ္ဂိုလ်ကနေကိုသွားကြည့်လိုက်ရင်မျက်ရည်ကျသလိုဒီလင်းအောင်ကြီးစွန့်အင်ကသိအကောင်းလာပြီဆိုလို့ရှိရင်မျက်ရည်တွေတော့ကျတတ်တယ်သို့တော့နည်းနည်းသီးခံပြီးတော့ဒီနေရာမှာယောဂီကဇွဲကောင်းကောင်းနဲ့ရှုဖို့တော့လိုအပ်ပါတယ်အဲ့ဒီနမိတ်မှာဘာဝနာစိတ်ကိုညှောစွာကပ်ပြီးတည်အောင်ကြိုးစားအထုတ်နိုင်ခဲ့မယ်ဆိုရင်နော်နမိတ်မှာဘာဝနာစိတ်ကိုသွားပြီးကတ်တဲ့အခါပဂတိဝင်လေထွက်လေကိုတော့ပြန်မကြည့်နဲ့ပဂတိဝင်လေထွက်လေကိုကြည့်လိုက်နမိတ်ကိုကြည့်လိုက်ခေါက်တုတ်ခေါက်ပြန်ပြုတ်လုံနေခဲ့မယ်ဆိုလို့ရှိရင်တမာတိကကောင်းစွာကြာရှည်မခိန်ခန့်တဲ့သဘောတော့ရှိတယ်။တမာတိကြာရှည်ခိန်ခန့်ခြင်းနဲ့တည်ရခြင်းနဲ့ဆိုလို့ရှိရင်တော့ဒုပ္ပုဂ္ဂိုလ်ကနမိတ်ကတဏှာကြီးနှစ်နိုင်ဆက်နေဖြင့်ခိန်ခန့်လာတဲ့အခါနမိတ်မှသာပြောင်းပြီးကသို့တော့ဒီနမိတ်ကဝေးနေရင်တော့မကပ်ပါနဲ့။ဝေးနေလို့နမိတ်ကိုသွားပြီးကပ်မိခဲ့မယ်ဆိုလို့ရှိရင်တော့ကြာရှည်မခိန်ခန့်တဲ့သဘောရှိတယ်။နှကောင်းအဝရဲမှာဖြစ်စဉ်နှကောင်းနဲ့အနိကဆုံးနေရာမှာပဲဖြစ်စဉ်သို့မဟုတ်ထိတဲ့နေရာမှာပဲဖြစ်စဉ်ဒီနမိတ်ကကပ်ပြီးတော့ပေါ်နေမယ်ဆိုရင်အနိကဆုံးနေရာလေးမှာသာစိတ်ကကပ်တာဥပမာနမိတ်ကတရောင်လောက်ရှင်နေတယ်ဆိုရင်လည်းအဲ့ဒီတရောင်ထိတဲ့နေရာနဲ့အနိကဆုံးနေရာလေးမှာသာစိတ်လေးကပ်ပြီးတော့ဘာဝနာစိတ်ကိုညှောစွာကပ်ပြီးနေအောင်ရှုပါမမဖက်မနေနိုင်ရင်တော့ဝင်လေဖက်လေလို့ပဲမှတ်ပါမမဘက်နေနိုင်ရင်တော့မမှတ်နဲ့အဲ့ဒီနမိတ်ကလေးကိုစိတ်ကလေးကစိုက်တာကြည့်နေတော့အဲ့ဒီလိုစိုက်ကြည့်နေဒီနမိတ်ကစွမ်းအားကဒီစိတ်ကိုညီဝတ်စွာကပ်ပြီးကြည့်နေအောင်ဖန်ထားနိုင်တဲ့စွမ်းအားရှိတယ်။ဒါကြောင့်မြတ်စွာဘုရားကဒါကမထမ်းဆိုပြီးနာမည်ပေးပြီးဟောထားတယ်။စိတ်တစ်ခုကခုလိုအာယုန်တစ်ခုမှဆွဲပြီးစုပေးလိုက်တဲ့အချိန်ခါမှာဒကာကြီးဒေါက်တာမင်းတင်မောခဏခဏပြောသလိုပေါ့ဥစ္စေတော့မံဘလုတ်တစ်ခုကိုနေရောင်ကြီးရဲ့စွမ်းအင်ကိုတနည်းအားမဆွဲစုပေးနိုင်မယ်ဆိုရင်နေအောင်ကြီးရဲ့စွန့်အင်ကအလွန်အကောင်းလာပြီးတော့ဝါကွန်းတို့လိုအစာလေးတွေမီးလောင်မသွားနိုင်ဘူးလားမီးလောင်သွားနိုင်အဲ့ဒီပုံစံလိုပဲဘုရားတို့ဒီအာယုန်တစ်ခုပေါ်မှာဘာဝနာစိတ်ကိုဆွတ်ပြီးစုပေးလိုက်တယ်ဆိုလို့ရှိရင်ဒီစိတ်ကစွန့်အင်တွေပေါ်လာတယ်ဘာစွန့်အင်တွေလဲသဒ္ဓါဝရိယသတိသမာဓိပညာဒီစွန့်အင်ကြီး၅ခုပေါ်လာတယ်အဲ့ဒီစွန့်အင်ကြီး၅ခုကထက်မြက်ဆုချလာပြီးဆိုလို့ရှိရင်ဒီနေအောင်ကြီးတွေကသိအကောင်းလာတယ်လေယောင်ကြီးတွေကသိအကောင်းလာပြီဆိုလို့ရှိရင်တော့အဲ့ဒီမှာပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်အစင်းကြီးကုထိုင်ပါလေနော်ကုပုံနေတော့ကြာတမန်းနဲ့ပဲသင်္ကပ်ပြီးလေ့လာပါအဲ့ဒီသုတ္တဇန်တမာတိလောက်အထိထိုက်သွားပြီဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ကဘာဖြစ်မလဲဒီလေယောင်ကြီးတွေကသိအကောင်းလာပြီဆိုရင်ဒီလေယောင်ကြီးအကုအညီနဲ့မိမိရဲ့ခန္ဓာအိမ်မှာပြန်ပြီးတော့ဇလေးပါးစရှုပြီတော့ဘာကြောင့်လဲဒီဝိပဿနာနေတဲ့ကုရမေအခါမှာသမထဘိမကမထ40ရှိတာမှန်တော်လဲဝိပဿနာဘိရောက်လာရင်ကမထက2မျိုးပဲရှိတယ်။ယုတ်ကမထနံကမထ2မျိုးပဲရှိတယ်။အဲ့ဒီယုတ်ကမထနံကမထ2မျိုးရှိတဲ့အ ਨੇ ကမြတ်စွာဘုရားကယုတ်ကမထရှုခွင့်နဲ့ပတ်သက်လို့ဟောပြီဆိုရင်ဘယ်လိုဟောလဲ။တထဘဂဝါရူပကမထနံကထင်တော့သင်္ခေပမနတိကာရဝတိနဝဝိထာရမနတိကာရဝတိနဝသတုဒ္ဓတော်ဝဝဋ္ဌာနာကထေတိ။မြတ်စွာဘုရားကယုတ်ကမထနံကမထ2မျိုးရှိတဲ့အ ਨੇ ကယုတ်ကမထံကိုဟောပြီဆိုရင်ဓကမထံအကျဉ်းနှလုံးသွင်းသည်သို့မဟုတ်ဓကမထံအကျဉ်းနှလုံးသွင်းသည်ဒီနှစ်နည်းတနည်းနည်းနဲ့ပဲဟောတယ်ဒါကဓမ္မတာပဲဒီတော့ဥစ္စေတို့ဘုရားရှင်သည်ယုတ်ကမထံရှုခွင့်နဲ့ပတ်သက်ပြီးတော့ဘယ်နှနည်းဟောသွားပါသလဲလို့မင်းရင်ဒကာကြီးတွေကမှန်ကြီးဘယ်လိုဖြစ်မလဲနှစ်နည်းဓကမထံအကျဉ်းနည်းဓကမထံအကျဉ်းနည်းဒီတော့မိမိတို့ကယုတ်တရားကိုတော့ရှုမယ်ဓကမထံမရှုဘူးဘုရားသနိုတဲ့ရုပ်ကိုသိနိုင်ပါမလားမသိနိုင်ဘူးဒါအခြေခံပဲဒါစည်းကမ်းလွဲသွားတာပဲနော်ဒါတော့ဒီဓကမထအချင်းကြီးလေးဘုန်းကြီးဒီနေရာမှာပြောမယ်ခொနကအာနာပါနနဲ့သရုပ်ဒါဇံလောက်ပေါ့အောင်တမာတိထူထောင်ပြီးပြီလေးအောင်ကြီးတွေကလည်းခိုင်လာပြီသို့ပုဂ္ဂိုလ်ဒီသို့ပုဂ္ဂိုလ်ဆိုတာလေးမပြောဘူးပေါ့လေနည်းနည်းပြဿနာလေးတစ်ခုကိုဒကာကြီးဥအံကုကမနေ့ကရှောက်တယ်
ီသရုတ်တဆန်နဲ့ပတ်သက်ပြီးတော့တမယတွေသိကြတယ်ဆိုတဲ့အကြောင်းပေါ့ဘုန်းကြီးဘက်ကတော့ဒါတမယသိသိလို့ရှိတာဘုန်းကြီးအပြစ်မမြင်ပါဘူးဒါပြည့်တဲ့ယောဂီတွေအတွက်မှတ်ကြောက်ကလေးတစ်ခုဒီနေရာမှာနည်းနည်းပြောခြင်းတယ်ခொဏကဒီနမိတ်ကတကယ်လက်တွေအထောက်နေတဲ့ပုံစံတွေကတော့ဒီနမိတ်ရှိတယ်ဆိုတာသဘောပေါက်ပါတယ်ဒီနမိတ်ကအလွန်ကျင်လင်တောက်ပါလာလို့ဒီသရုတ်တဆန်ရောက်ပြီးဆိုရင်သရုတ်တဆန်ရဲ့အထူးခြားဆုံးသောအမှတ်အသားလေးတစ်ခုကတော့ပါလေအသက်မရှူခြင်းဖြစ်ပါတယ်နော်အသက်ကိုမရှူဘဲနဲ့တနိုင်တနိုင်ဆက်နေစေဒီယောဂီနေမယ်ဆိုရင်နေနိုင်တဲ့စွမ်းအားရှိတယ်ဒါမှတ်ကြောက်ပဲဒီတော့ဒီနမိတ်ကလည်းခိုင်ခန့်နဲ့ကြည်လင်နဲ့တောက်ပါလေ။ဇာယင်္ဂါတွေကိုဆင်ញင်ကြည့်လိုက်တဲ့အချိန်ခါမှာလည်းဥပက္ခဧကခရာခေါ်တဲ့သရုတ်တဇာယင်္ဂါဇာယင်္ဂါနှစ်ပါးနဲ့လည်းပြည့်စုံနေတယ်။အသက်မရှူဘဲနဲ့လည်းတနိုင်တနိုင်ဆက်နေစေညီဝတ်ပြီးနေနိုင်ပြီဆိုရင်တော့ဒါသရုတ်တဇာသမာဓိဆိုင်လောက်ပြီးလို့ခွင့်တို့ဘက်ကလည်းဒီလိုပဲယောဂီပုဂ္ဂိုလ်တွေကိုယူဆပြီးတော့ရှေ့ကမ္မထံပြောင်းပေးရတာပဲနော်။သို့သောသံဃာကြည့်နေရင်တော့ဘုန်းကြီးအကြံပေးကြတာကအကောင်းဆုံးနိလန်းဒီပါလေလက်တွေအထုတ်ခြင်းဒီအကောင်းဆုံးပဲနော်ဟုတ်မဟုတ်လက်တွေစမ်းတတ်ကြည့်ပါစမ်းတတ်ပြီးတဲ့အချိန်ကကြတော့မှဝေဖန်ဆန့်ကျင်မှုဆိုတာမိမိအတွက်အကျိုးရှိတယ်လက်တွေကွင်းစင်ပြီးလိလံမှုမရှိဘဲနဲ့ဝေဖန်ယုံမဲ့ထိုင်ပြီးဝေဖန်နေမဲ့ဆိုရင်တော့မိမိမှာဝေဖန်နဲ့အကျိုးတော့ရမှာပေါ့နော်လက်တွေဆင်းပြီးကျင့်တဲ့အကျိုးမျိုးတော့ရနိုင်မှာမလားမရနိုင်ဘူးဒါတော့တတိယကြည့်ကြအဲ့ဒီတော့ဒီသမာဓိကိုအခြေခံပြီးတော့ခန္ဓာကိုယ်မှာဓာတ်လေးပါးရှိပြီဘာတွေလဲဓာတ်လေးပါးကပထဝီဓာတ်အာဘောဓာတ်သီဇောဓာတ်ဝါယောဓာတ်ပထဝီဓာတ်ကမာတဲ့သဘောကျန်တဲ့သဘောလေးတဲ့သဘောပြော့တဲ့သဘောချောတဲ့သဘောပေါ့တဲ့သဘော6ခုဓမ္မသင်္ကေတပါဠိတော်မှာဟောထားတယ်အာဘောဓာတ်ကယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောသီဇောဓာတ်ကပူတဲ့သဘောအေးတဲ့သဘောဝါယောဓာတ်ကထောက်ခံတဲ့သဘောတွန်းခံတဲ့သဘောပေါင်းလိုက်တော့သဘောတရား12မျိုးဖြစ်သွားတယ်။ဓာတ်ကြီးအနည်းနဲ့ပြောတော့ဓာတ်ကြီး4ပါး။အဲဒီမှာဥမာဘုဒ္ဓဂါကြီးတွေဒီကမာကြီးတွေထိုင်နေတယ်။ဒီမားနဲ့ကြမ်းနဲ့ထိတဲ့နေရာဖန်ဆိုင်ပြီးမာနေတယ်နော်။မာမှုတင်ကြတဲ့တရားကစပြီးမာတဲ့သဘောတစ်ခုလုံးမြင်အောင်ရှိသွားတယ်။လက်ကလေးနဲ့ပသိုးနဲ့လုံကြီးနဲ့ထိထားတဲ့နေရာစိုက်ပြီးကြမ်းနေတယ်။ကြမ်းမှုတင်ကြတဲ့တရားကစပြီးကြမ်းတဲ့သဘောတစ်ခုလုံးမြင်အောင်ရှိသွားတယ်။ခန္ဓာကိုယ်အောက်ပိုင်းဒီမားနဲ့ကျန်းနဲ့ထိတဲ့နေရာနည်းနည်းလေးဒီမားလေးဖိပြီးပါလေးနေတယ်နော်လေးမှုထင်ရှားတဲ့တရားကဆက်ပြီးလေးတဲ့သဘောတစ်ခုလုံးမြင်အောင်ရှိပါတယ်ဒါပထဝီ3မျိုးအောက်အတွင်းလောကန္တာလေးရှားလေးနဲ့ထိတာကြည့်ပြော့တယ်ပြော့မှုထင်ရှားတဲ့တရားကဆက်ပြီးပြော့တဲ့သဘောတစ်ခုလုံးမြင်အောင်ရှိပါတယ်ပြော့နေတဲ့အဲ့ဒီအောက်အတွင်းလောကန္တာလေးကိုရှားလေးတွေဆုပြီးပုတ်ကြည့်ချောနေတယ်ချောမှုထင်ရှားတဲ့တရားကဆက်ပြီးချောတဲ့သဘောတစ်ခုလုံးမြင်အောင်ရှိပါတယ်ရော့ရင်ချောရင်ပေါ့တဲ့သဘောတကုတ်ပေါ်လာတဲ့မပေါ်ရင်လက်ညှိုးလေးတစ်ချောင်းအသာလေးမှကြည့်ပါပေါ့နေနော်အဲ့ဒီပေါ့မှုထင်ရှားတဲ့တရားကဆက်ရပေါ့တဲ့သဘောတကုတ်လုံးမြင်အောင်ရှုပေါင်းလိုက်တော့ပထဝီသဘောဘယ်နှခုဖြစ်သွားလဲ6ခုအဲ့ဒီပထဝီသဘော6ခုရောက်ရင်အာဘောကနည်းနည်းခက်တော့ခဏကြော်လိုက်ပူတဲ့သဘောလွယ်တယ်ခန္ဓာကိုယ်ပူနေတဲ့တဏှာဗဏ္ဍာကမဆိုစပြီးရှုနိုင်တယ်ဘုံမလဲဝါအပေါ်လက်နဲ့အောက်လက်ထပ်ထားတယ်ပူနေတဲ့တဏှာကဇာပြီးအဲ့ဒီပူတဲ့သဘောတကောလုံးမြင်အောင်ရှုဝင်လေနှာတိပြမှာစိုက်ပြီးအေးနေတယ်အေးမှုထင်ရှားတဲ့တဏှာကဇာပြီးအေးတဲ့သဘောတကောလုံးမြင်အောင်ရှုပူတဲ့သဘောအေးတဲ့သဘောကသိသောတာဓာတ်နှစ်ခုရသွားပြီနောက်တစ်ခုထောက်ခံတဲ့သဘောခုခန္ဓာအိမ်ထိုင်ထားတယ်ထိုင်နေတဲ့ညီအောင်ထိန်ထားတဲ့စွမ်းအားကိုထောက်ခံတယ်ခေါ်ပါတယ်အကယ်၍ဒီထောက်ခံထားတဲ့စွမ်းအားမရှိရင်လဲသွားတာပဲအဲ့ဒီရုပ်သာကမတင်ချင်ရင်ခန္ဓာကိုယ်လေးကိုနည်းနည်းလေးလှုပ်ကြည့်လိုက်မလဲအောင်ပြန်ပြန်ထိထားတဲ့သဘောလေးပဲအဲ့ဒီထောက်ကန်တဲ့သဘောတွန်းကန်တဲ့ဆိုတာကတော့ခန္ဓာအိမ်ထဲမှာအရာဝတ္ထုတစ်ခုကိုရွေးချက်အောင်တွန်းတဲ့ပုံစံမျိုးလိုမိမိခန္ဓာအိမ်ထဲမှာတရွဝတရွရွဓမ္မမနဲ့တွန်းကန်နေတဲ့သဘောလေးပဲမတင်ချင်ရင်တော့ဝင်လေကိုစိုက်ကြည့်ပါဝင်လေမှာဦးဇင်းတို့သွားလေးနည်းနည်းလေးဖိထားကြည့်ဝင်လေကိုအသက်ရှူကြည့်ခေါင်းဘောအလဲလောက်မှာစိတ်စိုက်ထားအသက်ရှူသွင်းလိုက်ရင်တွန်းကန်နေတဲ့သဘောတွေ့နိုင်တယ်။အဲဒီတွန်းကန်တဲ့သဘောတနည်းကမြင်တဲ့နေရာကစပ်ပြီးတော့တွန်းကန်တဲ့သဘောတကူလို့မြင်အောင်ရှုတော့ထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောကဝါယောဓာတ်ပေါင်းလိုက်တော့ဓာတ်3ပါးသဘောတရားအနည်းနဲ့10ခုမာကျန်လေးပြောချောပေါ့ပူအေးထောက်တွန်းဆိုပြီးသဘော10ခုအဲဒီသဘော10ခုကိုထက်ကန်တက်ကရှုရင်ဖွဲ့စည်းတဲ့အဘောဓာတ်အလိုလိုပေါ်လာတယ်မပေါ်ခဲ့ရင်တော့တွန်းတဲ့သဘောနဲ့မာတဲ့သဘောကိုဥစားပြီးစိုက်လိုက်ပါဥဒ္ဒမင်းစိုက်လိုက်လို့ရှိရင်တော့အဲ့ဒီဖွဲ့စည်းတဲ့သဘောပေါ်လာလိမ့်ဖွဲ့စည်းတဲ့သဘောရပြီဆိုလို့ရှိရင်ဥစဉ်တော့သွားအရင်တဏှာသို့မဟုတ်ရှားအရင်တဏှာလောက်ကစပြီးတော့ယိုစည်းမှုထင်ရှားတဲ့တဏှာကစပြီးတော့ယိုစည်းတဲ့သဘောကိုမြင်အောင်စိုက်ကြည့်ယိုစည်းတဲ့သဘောကအာဘောဓာဖွဲ့စည်းတဲ့သဘောလည်း
အဘောဓာပေါင်းလိုက်တော့အဘောဓာနှစ်ခုရသွားပြီအဘောဓာယုစီဖွဲ့စည်းသဘောနှစ်ခုကိုခန္ဓာကိုယ်ရဲ့အတားကြအယုကြအေကြဆက်ကြည့်လို့တွေ့ပြီဆိုရင်တော့အလုံးဓာလေးပါသုံးပါပြီဓာလေးပါအစဉ်တိုင်းပြောတော့မာကျန်လေးပြောချောဘောကပထဝီဓာယုစီဖွဲ့စည်းကအဘောဓာပူအေးကဒေဇောဓာထောက်ကန်တွန့်ကန်သဘောကဝါယောဓာပေါင်းလိုက်တော့ဘယ်နှပါလဲဓာလေးပါအဲ့ဒီဓာလေးပါကိုခြေစုံကောင်းဆုံးပထမတွေ့အောင်ရှုရတယ်တမိနစ်အတွင်းမှာနှစ်ခေါက်သုံးခေါက်လောက်ရအောင်လေ့ကျင့်ရတယ်။လေ့ကျင့်လို့အောင်မြင်လာပြီဆိုလို့ရှိရင်ဒီကုလုံးငုံပြီးခြုံကြည့်ရတယ်။မိမိထိုင်နေတာကအပေါ်ကစိကြည့်တဲ့ပုံစံနဲ့ဒီကုလုံးခြုံပြီးတော့ဒီ12ခုကိုတွတ်အောင်ရှုရတယ်။ရှုလိုက်လို့ဒီတက်တွေကပြိုင်တူလိုလိုပေါ်လာပြီဆိုတဲ့အခါကျတော့မှမာကျန်လေးပြောချောဘောကိုကြည့်ပြီးတော့ပထဝီဓာတ်ယောစီဖွဲ့စည်းကိုကြည့်ပြီးအဘောဓာတ်ပူအေးကိုကြည့်ပြီးတေဇောဓာတ်ထောက်တွန်းကြည့်ပြီးဝါယောဓာတ်လေ့ကျင့်ရှုရ။ပထဝီဓာတ်အဘောဓာတ်သီဇောဓာဝါယောဓာပထဝီဓာအဘောဓာသီဇောဓာဝါယောဓာအဲ့ဒီလိုမနည်းမမြန်ရှုနေရတယ်ပထဝီဓာတွေကိုမမြင်ပဲနဲ့ပထဝီဓာတို့ဆိုကမထမ်းမလုပ်နဲ့အပေါ်ပဲဘာမှမထူးနော်ဒီတော့ပထဝီကိုမြင်မှပထဝီဓာသီဇောကိုမြင်အဘောကိုမြင်မှအဘောဓာသီဇောကိုမြင်မှသီဇောဓာဝါယောကိုမြင်မှဝါယောဓာဒီလိုရှုပါအဲ့ဒီလိုဇန်လေးပါးဖြင့်တမာတိစထူထောင်ပေါ့နော်အဲ့ဒီလိုဒီပထဝီအာဘဒိသောဝါယောခေါ်တဲ့ဓာတ်တွေကိုမမြင်ဘဲနဲ့တော့သုကမထံတက်တက်တော့မလုံနဲ့အကျိုးမရှိနော်အဲဒီတော့မာကျန်လေးပြောချောဘောကိုကြည့်ပြီးပထဝီဓာတ်ယောစီဖွဲ့စည်းကြည့်ပြီးတော့အာဘဒပူရေးကြည့်ပြီးဒိသောဓာတ်ထောင်တွန်းကြည့်ပြီးဝါယောဓာတ်အဲဒီလိုဓာတ်လေးပါးဖြင့်တမာတိထောင်လိုက်တဲ့အချိန်ခါမှာအဖြူစပ်ပေါ်တယ်အဲဒီအဖြူမှလည်းဓာတ်လေးပါးကိုမြင်အောင်ဆက်စိုက်ရပါစိုက်လိုက်လို့ရှိရင်ဒီအဖြူတည်ကြီးလာတယ်အဲဒီကြီးတယ်ဆိုတာဘာ၄လဲဘုရားတို့ဝတ္တရယုတ်ဆိုပြီးတော့မြတ်စွာဘုရားအကြည်ယုတ်ဆိုပြီး၅မျိုးဟောထားပါတယ်မျက်စိအကြည်နားအကြည်နှာခေါင်းအကြည်ရှားအကြည်ကိုယ်အကြည်ဆိုပြီးအကြည်ယုတ်၅ခုဟောထားတယ်အဲဒီမှာကိုယ်အကြည်ဆိုတာကဒီကောလုံးအနှံပြားရှိတယ်ကာယပတ္တာဓာတ်လို့ခေါ်ပါတယ်ဒီကောလုံးအနှံပြားရှိနေတဲ့ဒီကာယပတ္တာဓာတ်နဲ့ကျန်တဲ့အကြည်ယုတ်၄ခုပေါက်ဆက်ပြီးအတုံးနဲ့အခဲလိုက်ကြည့်သွားမြင်တာဒီလိုမြင်ပုံကဝိတ္တတိမေအတ္တကရာဒုတိယအတွဲမှာအာဒါတမန္တလကျင်းမုံအပြင်လိုကြီးနေတဲ့အပြင်ခဲကြီးပဲဆိုပြီးဒီလိုအတိအကျဖွင့်ထားပါလေ။အဲ့ဒီအကြည်ဓာတ်ကိုစတွေ့တာပဲ။အဲ့ဒီလိုအကြည်ဓာတ်ကိုတွေ့ပြီဆိုလို့ရှိရင်တော့အဲ့ဒီအကြည်ဓာတ်မှလည်းဓာလိဘမြင်အောင်ဆက်ဆက်ရင်ပါရမီရှိတယ်တတော်ကောင်းများဖြစ်ခဲ့ရင်တော့မကြာခင်ယုတ်လာအမှုန်လေးတွေတွေ့တယ်။တစ်ထိုင်းနဲ့တိုင်းတရက်နှစ်ရက်စသည်ရှုလို့မှဒီအကြည်ပြင်ကအတုံးနဲ့အခက်လိုက်ဆိုဖြစ်နေမှဆိုရင်တော့အဲ့ဒီမှာအာကာသခေါ်တဲ့အကြာအပေါက်ကလေးကိုမြင်အောင်စပြီးရှုနိုင်မယ်ဆိုရင်တော့အဲ့ဒီမှာယုတ်လာအမှုန်လေးတွေစတွေ့တာပဲ။အဲ့ဒီယောဂလအမောင်လေးတွေတွေ့ပြီဆိုတော့မှဓမ္မတမုံမှာပထဝီအာဘောပြေသောဝါယောဓာတိလေးပါးစရှုပါအဲ့ဒီလိုဓာတိလေးပါးမြင်အောင်ရှုနိုင်ပြီဆိုရင်အဲ့ဒီအချိန်ခါကျမှယုတ်ပရမတ်ကိုစသိတဲ့အဖြစ်ရောက်ပါတယ်ငါကဘုရားဟောဒေသနာတော်မှာလာရှိတဲ့ယုတ်တရားပဲနော်အဲ့ဒီမှာကျင့်ကြံနေတဲ့ယုတ်တရားတွေရှုဖို့ဘုရားသမားနဲ့တချင်းကနေလာပြီတော့နော်အဲ့ဒီယုတ်တရားတွေကိုဟိုတိုင်းမှဆိုသိပြီးတဲ့အခါဒီယုတ်တရားကိုအယုံယူပြီးဖြစ်ပေါ်လာတဲ့ဉာဏ်ပြတွေကိုရှုဖို့ဒါလည်းဆရာသမားနဲ့ချင်းကလေ့လာတော့အဲ့ဒီယုတ်နာတွေကိုဟိုတိုင်းမှဆိုသိပြီးတဲ့အချိန်ကကြတော့မှဒီယုတ်တရားဒီဉာဏ်ပြတွေဘာကြောင့်ဖြစ်ရသလဲဆိုတဲ့အကြောင်းတရားတွေကိုတစ်ဆင့်ချက်ပြီးရှင်းပြရပါတယ်။အဲ့ဒီတော့အကြောင်းတရားတွေရှင်းပြတဲ့အပိုင်းမှာတချို့ယုတ်တွေနန္ဒီကအတိတ်ကပြုစုပြုထုံခဲ့တဲ့ကံလို့ခေါ်တဲ့အကြောင်းတရားကြောင့်ဖြစ်ရှားဖြစ်ပေါ်နေတဲ့ယုတ်တွေနန္ဒီလည်းရှိတယ်။အဲ့ဒီယုတ်တွေနန္ဒီရဲ့အကြောင်းတရားကိုသိရင်အတိတ်ကထူထောင်ခဲ့တဲ့ဒီကံဒီဘယ်လိုကံဖြစ်တယ်ဆိုတာကိုသိအောင်လှမ်းပြီးအတိတ်ကယုတ်နန္ဒီကိုတော့ဆန့်ရှုရပါတယ်နော်။အဲ့ဒီလိုရှုစီခြင်းနဲ့အတွက်ကြောင့်ဘုရားရှင်ဒီခုနကဒီသုတ်တံနဲ့အနိကသုံးဖြစ်တဲ့ခုနကအနတ္တလက္ခဏာသုတ်တံမှာဘုရားရှင်ဒီပိဿဝေကြီးငါဟုတော့ကိုဝိပဿနာရှုွက်သင်ပေးတဲ့အပိုင်းမှာဘယ်လိုသင်ပေးထားလဲ။တသမတိဟာဘိခဝေယံကိစီရူပအတိဒါနာဂတပိဿုပါဏဣဇ္ဇတံဝဘိဒဝဩရာရိကံဝသုခုမံဝဒီနာဝပဏိတံဝယံတုရေတန္တိကေဝသဗ္ဗရူပဏိတံမမဏိသောဟမတ္တမိနာမိသောအတ္တတိဧဝမိတံယထာဘုဒ္ဓံသမ္မပညာယတတပံအတိအနာဂပိဿုပံယုတ်တရားသစ္စာတဗိဒ္ဓဩလာရိကဒုက္ခမဟိနပဏိတဒုရတန္တိကခေါ်တဲ့၁၁မျိုးသောအချက်ဖြင့်ဒီနေ့ရဲ့ယုတ်တရားအဲ့ဒီယုတ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်တင်ပြီးဝိပဿနာရှုပါဝေဒနာသင်ညာသင်္ခါရဝิญဉ္ဇဉ်မှာလည်းပုံစံတူညွှန်ကြားထားပါနော်ဒါကြောင့်မြတ်စွာဘုရားသည်အတိတ်အနာဂတ်ဖြစ်တဲ့ယုတ်ဒီနန္ဒီခန္ဓာ၅ပါးတွေကိုဝိပဿနာရှုဖို့ညွှန်ကြားထားတဲ့တရားတွေရှိပါသလားလို့မေးရင်တရားနာပရိသတ်တွေဘယ်လိုဖြေမလဲအနိစ္စံအဲ့ဒီအနတ္တလက္ခဏာသုံးတာရအောင်ကြက်ပြီးတော့ဟုတ်တယ်မလား
မဲပုံပဲပန်းမဏိလအချင်းရှုရမယ်ဆိုရင်ရှုကကတော့ဆရာသမားနဲ့တေချာတာချက်ကနေလာပြီးတော့တရားတော်ဘွဲမှာကိုအောင်တော့ဘယ်လိုမှမဟုတ်နိုင်ဘူးနော်အဲ့ဒီကြောင်းကျိုးဆက်ပြိစ္ဆာဓမ္မပါရှုတဲ့အပိုင်းလေးကဥစ္စာသာသနာတော်ရဲ့ဒုတိယအခြေခံအုတ်မြစ်ဖြစ်ပါတယ်ပရမအခြေခံအုတ်မြစ်ကတော့ဒီရုပ်တည်နာတည်သိအောင်ရှုတာဒုတိယအခြေခံအုတ်မြစ်ကတော့ဒီကြောင်းကျိုးဆက်ပြိစ္ဆာဓမ္မပါပဲအတိတ်ကထူထောင်ခဲ့တဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရဂန္ဓိကြောင့်ဒီဘဝမှာရုပ်တည်နာတည်ချင်းရှားဖြစ်တယ်ဒီဘဝမှာပြုစုပြုထောင်နေတဲ့အဝိဇ္ဇာတဏဥပါဒသင်္ခါရကံဒီကြောင့်နောက်အနာဂတ်မှာလည်းယုတ်ဒီနဲ့ဒီသင်္ချာဖြစ်မယ်ဆိုပြီးတော့အတိတ်ကပြုစုပါကာလသုံးပါလုံးပါအကြောင်းတရားအဆက်ဆက်နဲ့အကျိုးတရားအဆက်ဆက်ဖြစ်ပေါ်ကိုညာနဲ့ဟောတိုင်းမှသာသိပြီဆိုရင်ဒီဘက်ကဒီပြည့်စံပရိကညာရပြီလို့ခေါ်ရတယ်။အဲ့ဒီပြည့်စံပရိကညာကဘုရားရှင်ဆိုလိုတဲ့ပြည့်စံပရိကညာမှာတဏှာဖြစ်တဲ့ကြောင့်ကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားတွေကိုထိုးထွင်းသိတဲ့ညာလို့ခေါ်ပါတယ်။ဒီလိုထိုးထွင်းမသိခရင်လည်းမဖွနိပါမရပါဘူးလို့ဘုရားရှင်ကိုရော်တိုင်းကမဟာနိဒာနသုတ်တံမှာအတိအကျဟောထားခဲ့ပါတယ်နော်။ဒါကြောင့်ဘုရားဆွလို့တဲ့နိဗ္ဗာန်ကိုလိုလားတောင့်တနေတဲ့သူတော်ကောင်းမှန်ခဲ့ရင်တော့ဒီကြောင့်ကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားတွေကိုပညာပညာသုံးမျိုးဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖို့သိမြင်အောင်ကြည်ညာကြုပ်ကိုပွားများအထောက်ကြပါလို့ဘုန်းကြီးကတိုင်တွန်းပါတယ်နော်။အဲ့ဒီဒုတိယအခြေခံအုတ်မြစ်ဖြစ်နေတဲ့ဒီယုတ်တရားနံတရားပရမအခြေခံအုတ်မြစ်ကယုတ်တရားနံတရားဒုက္ခသစ္စာတရားဒုတိယအခြေခံအုတ်မြစ်ကကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားသမုဒိယသစ္စာတရားအဲ့ဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားတွေကိုဟိုတိုင်းမှဆိုသိပြီတဲ့အချင်းခါမိမိကဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားတွေကို၅ဘုံပုံပြီးတော့ခန္ဓာ၅ပါးနှီးနဲ့ဝိပဿနာရှုလောကနဲ့ရှုနိုင်တယ်။ကစက်၂ဘုံပုံပြီးတော့အရဏ၁၂ပါးနှီးနဲ့ဝိပဿနာရှုလောကနဲ့ရှုနိုင်တယ်။ဒဇယ်ရှင်းပုံပုံပြီးဓာတ်ဒဇယ်ရှင်းပန်းနည်းနဲ့ဝိပဿနာရှုတော့ကလည်းရှင်းနိုင်တယ်။ယုတ်တဘုံနန္တဘုံနှစ်ပုံပုံပြီးတော့ယုတ်နာနှစ်ပန်းနည်းနဲ့ဝိပဿနာရှုတော့ကလည်းရှင်းနိုင်ပါတယ်။အဲ့ဒီရှုနည်းတွေကိုတော့မြတ်စွာဘုရားကသရဝရီရဲ့အစ္ဆာတိယဓာတ်ခံကိုကြည့်ပြီးတော့နည်းမျိုးမျိုးနဲ့ဟောထားတော့မူပါတယ်။ခုဒီဟိမဝတ္တသုတ်တံမှာကတော့မြတ်စွာဘုရားကအာယရဏဒေနာနည်းဖြင့်အတွင်းအာယရဏ6ပါးအပြင်အရဏ6ပါးဆိုပြီးတော့ဒီစိတ်စရိတ်ရုပ်ရည်တွေကို32ပုံပုံပြီးတော့ဝိပဿနာရှုခက်ကိုဟောကြားပြတာပြီတော့မူတယ်နော်အဲ့လိုဟောကြားပြလိုက်တဲ့အချိန်ခါကျတော့ဒီနတ်စစ်သူကြီးနှစ်ဦးနဲ့တကွနဗလူတထောင်တို့ဒီသောတပတိမညာဘုံညာနဲ့ပြီးသွားပြီပြီးတော့အထက်အထက်မညာဘုံညာရရှိရင်အတွက်ဘယ်ပုံပဲပန်းပဏိလအပြင်ဆက်လက်ပြီးတပြီးတော့ကြည်ကြကြုပ်ကိုပွားများအထောက်အပမလဲလို့သိကျင်တဲ့အတွက်ရှင်မဝတ္တနတ်သားကအာရလွန်လို့မြတ်စွာဘုရားကိုဆက်ပြီးတော့မင်းများနဲ့နော်ဘောဓုတတရတိဩကံကောဓာတရတိအနောအဘတိဖြင့်အနာလံဘေကောကံမိရေနတိတတိဗန္တိဘုဒ္ဓောနေဝထွန်းလင်တောက်ပါတော်မူပါပေသောမြတ်စွာဘုရားဤဒာဤလောက၌ကောအဘကဲ့သို့သောအကျင့်ကုန်နှင့်ပြည့်စုံနေတဲ့သူတော်ကောင်းသည်ဩကံဩကလင်ကံရင်းပြင်းချံကောတရတိကုခလွန်မြောက်နိုင်ပါသည်မြတ်စွာဘုရားဘယ်လိုအကျင့်ကုန်နေတဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ဟာဩကလင်ကံရင်းပြင်းချံကောကုခလွန်မြောက်နိုင်ပါသလဲအလုံးကြားဖို့တဲ့ဩကလေးပါနော်ကာမောကဘောကဒိဋ္ဌကအဝိဇ္ဇောကတဏှာပဲဒိဋ္ဌိပဲနော်အဝိဇ္ဇာပဲဒီတဏှာတွေဒိဋ္ဌိတွေအဝိဇ္ဇာတွေဆိုတာကကြောလွန်လွန်မြောက်ဖို့ရန်အမတန်မခက်ခဲဘူးလားသိခက်ခဲတယ်ဒီကကြီးတွေကိုယ်အိမ်မကြံကြံမကြံကြံနဲ့ဘုန်းကြောင်လိုက်ခဲ့ခေါ်ကြည့်ရမလားဘာဖြစ်လို့လဲဒီတွေ့တဲ့တမန်ဖို့ဩကတရားတစ်ခုကြောလွန်လွန်မြောက်ဖို့ကအမတန်ခက်ဒါလို့ခက်ခဲနေတဲ့ဒီဩကလေးကောပဲဩကလေးပြာကောပဲဘုံဘဲပန်းဗနီလာအပြင်ကုကလွန်မြောက်နိုင်ပါတယ်ဒီမဲကုန်ပြီနော်ဟန္တီဘုဒ္ဓောနေဝထွန်းလင်းတောက်ပါတော်မူပါပြီသောမြတ်စွာဘုရားဤတဤလောက၌ကောအဘကဲ့သို့သောအကျင့်ကုန်နေပြည့်စုံနေတဲ့သူတော်ကောင်းသည်ဩကံဩကလေကံရည်ပြင်းချံကိုတရတိကုခလွန်မြောက်နိုင်ပါသည်မြတ်စွာဘုရားဟန္တီဘုဒ္ဓောနေဝထွန်းလင်းတောက်ပါတော်မူပါပြီသောမြတ်စွာဘုရားဤတဤလောက၌ကောအဘကဲ့သို့သောအကျင့်ကုန်နေပြည့်စုံနေတဲ့သူတော်ကောင်းသည်အနောအပြောကျလည်းရဲ့နလီနှက်လှစွာသောသန္ဓရာတိဟုသောသမုဒ္ဒရာကိုတရတိကုခလွန်မြောက်၍သွားနိုင်ပါသည်မြတ်စွာဘုရားဤသန္ဓရာဝဆင်းဒုက္ခကြီးတစ်ဖက်ကရောက်အောင်ကုခဖို့အမတန်ခက်ခဲနော်အမတန်အပြောကျတဲ့နှက်လက်နဲ့နေတဲ့သန္ဓရာသမုဒ္ဒရာကြီးမှဘယ်လိုအကျင့်ကောင်းနေနဲ့ပြည့်စုံနေတဲ့သူတော်ကောင်းတွေဒီကုခလွန်မြောက်ပြီးသွားနိုင်ပါသည်မြတ်စွာဘုရားအဘတိထေအောက်အဖို့ဖြင့်ထောက်တရားလိမရှိသောအနာလံပင်အထက်အဖို့ဖြင့်ဆွဲကံမိတွဲတရားလိမရှိသော
သံဃိရေအပြောကျက်လည်းရဲ့နယ်လီနက်လာစွာသောမန္တရာဒီဟုသောသမုဒ္ဒရာ၌ကောအဘေကဲ့သို့သောအကျင့်ကောင်းဖြင့်ပြည့်စုံနေတဲ့သူတော်ကောင်းသည်နတိတတိမင်းမြုပ်ဖဲရှိပါသည်နိမြတ်စွာဘုရားအောက်ဘက်ကနေလှမ်းကြည့်လိုက်ရင်လည်းမတ်တက်ရက်ဒီဖို့နေရာမရှိဘူးတဲ့အထက်ဘက်လှမ်းကြည့်လိုက်ရင်လည်းလှမ်းဆွဲကင်ထားဖို့နေရာမရှိဘူးဘာဆိုလို့လဲဒီခိုင်းဒီဒီမိုင်းနေနေစဉ်းစားနေနော်ဘုရင်တရားဆိုင်လာပြီမအိုးဖို့ဆိုပြီးသွားရက်နေရမယ်နေရာမျိုးရှိလားမရှိဘူးမအိုးဖို့ဆိုပြီးတော့လှမ်းပြီးဆွဲကင်ထားရမယ်နေရာရှိသလားမရှိဘူးနာကျင်တရားသိကျင်တရားဆိုင်လာပြီမနာရအောင်မသိရအောင်သွားပြီးရက်နေရမယ်နေရာမျိုးဒီလောကမှာရှိသလားမရှိမနာရအောင်မသိရအောင်ဆိုပြီးတော့ဆွဲကင်ထားရမယ်ပြီးကိုထားရမယ်တရားမျိုးကရှိသလားမရှိဘူးသိကြောက်ပုံကောင်းတယ်သံသရာကြီးနော်အဲ့ဒါတော့နဲ့နေပြီးတော့600တရားမရှိတဲ့သက္ကဉ္စမရှိတဲ့အမတန်နဲ့နေတဲ့ဒီသန္တရာကြီးတဲ့မှာဘယ်လိုအပြင်ကောင်းနေနဲ့ပြည့်စုံနေတဲ့တတော်ကောင်းနေသည့်ဒီသန္တရာကြီးမှာမနစ်မြုပ်ပဲရှိပါသလဲမြတ်စွာဘုရားဆိုပြီးတော့ဒီမေကုံပေးတယ်အဲ့ဒီအချိန်ခါမှာမြတ်စွာဘုရားကအကျင့်ကောင်းတွေကိုညွှန်ကြားပေးပါတယ်နော်ဒီအကျင့်ကောင်းတွေကဘုရားရှိရဲ့ညွှန်ကြားချက်တွေကရှင်မဘဒ္ဒနတ်သားနဲ့သန္တရာကြီးနဲ့နတ်သားတို့အတွက်တည်းကျေးဇူးရသည်မဟုတ်ပါဘူးဒီနေ့တရားနာပရိသတ်အပေါင်းသရောကောင်းတို့အတွက်လည်းအလွန်ကျေးဇူးများတဲ့အကျင့်ကောင်းတွေဖြစ်ပါတယ်ကျိုးတော်လေးပဲနော်သဗ္ဗရသီလသမ္ပန္နောပညာဝသုတ္တမဟိတောဣဇဒံစိန္ဒီတတိမဩဃန္တရတိဒုတ်တရံမဂရာအခါခသိဟိမဝတ္တတကရောဟိမဝတ္တနာမည်သဗ္ဗရအခါခသိသီလသမ္ပန္နောကိုခြင်းသီလနှင့်လည်းပြည့်စုံပါပေ၏ယောအကျဉ်တို့သည်သဗ္ဗရာအခါခသိသီလသမ္ပန္နောကိုကျင့်သီလနေလိပြည့်စုံပါပေ၏ပညာဝါလောကီလောကုတ္တရာပညာနှစ်ဖြာနေလိပြည့်စုံပါပေ၏သုတမဟိတောဥပ္ပဇာရသမာဓိအပ္ပနာသမာဓိဟုခေါ်သောအသောနှမျိုးသောစိတ်ကြည်ကြည်မှုသမာဓိတရားနေလိပြည့်စုံပါပေ၏သစ္စာတာစိတ်ကြည်နိကေသတာဟုခေါ်သောအသောခန္ဓာငါးပါးယုံနာတရားတို့ကိုလက္ခဏာရေသုံးနံတင်ကားဝိပဿနာရှုပါသုံးသာတတိဝိပဿနာဉာဏ်ဤလိပြည့်စုံပါ၏တတိမာသီလသမာဓိပညာသိက္ခာသုံးရအကျဉ်းမြတ်ကိုအမြဲမပြဖြည့်ပြည့်အောင်စွမ်းဆောင်နိုင်သောတတိတရားဤလိပြည့်စုံပါ၏တောထောကဲ့သို့သောအကျဉ်းကောင်းဖြင့်ပြည့်စုံနေတဲ့သူတော်ကောင်းသည်ထုတ်တရံသာမန်လူတို့ကုခယံလွန်မြောက်နိုင်ခဲ့သသောဩကံဩကလေးကရေပြင်းချမ်းကိုတရေတိကုခလွန်မြောက်နိုင်ပါ၏ဘုရားရှင်သတ်မှတ်ပြီးတဲ့သင်္ခါရကလေးတွေနော်သမ္မာရသီလသမ္ပန္နအခက်ခသိသီလပြည့်စုံရမယ်တခါတလေသာပြည့်စုံရတာဟုတ်သလားမဟုတ်ဘူးပုဂ္ဂိုလ်ကြောက်ပါလာလျှောက်တယ်ခွန်ကြီးကနော်သမင်းစားလို့ရှိရင်တပည့်တော်ကသမင်းစားလိုက်မယ်စားပြီးတော့ပြန်ပြီးသီလဆောက်တည်မယ်နောက်တစ်ခါသမင်းစားလို့ရှိရင်တခါပြန်သမင်းစားမယ်စားပြီးနောက်တစ်ခါပြန်သီလဆောက်တည်မယ်မရဘူးလားတဲ့သင်္ခါရကြီးတွေဒီမှာကြီးတွေဘယ်လိုသဘောကျလဲအဲ့ဒီသီလမျိုးများလိုချင်ကြသလားဟမ်အဲ့ဒီလိုပေါ့ပုံသာပြောကျင်လိုက်တဲ့အချိန်ကပြောချက်လိုက်တယ်ပြီးတော့ပြန်ဆောက်တည်လိုက်ပြန်ရောဈေးလိန်ရောင်းကျင်တဲ့အချိန်ကရောင်းလိုက်တယ်ပြီးတော့ပြန်ဆောက်တည်လိုက်ပြန်ရောအဲ့ဒီသီလမျိုးကလိုချင်ကြလားဒီပုံစံမျိုးမဟုတ်ဘူးနော်သဗ္ဗရာသီလသမ္ပန္နောသဗ္ဗရာအခါခသိသီလသမ္ပန္နောကိုချင်းသီလဖြင့်ပြည့်စုံ၏အမြဲတမ်းပြည့်စုံရမယ်နိဗ္ဗာန်လိုချင်နိဗ္ဗာန်လိုခြင်းမှသာဒီသီလနဲ့ပြည့်စုံရမလားမဟုတ်ဘူးသန္တရာခီးမှာဘုဏ္ဏကပြောကြတဲ့အထက်ကြီးတန်းကြကြနေခြင်းနဲ့ဆိုရင်ကဒီသီလတွေနဲ့မပြည့်စုံရဘူးလားပြည့်စုံရမယ်အမတန်စင်ကြယ်နေတဲ့အထက်တန်းကြတဲ့အကျိုးတရားတွေကိုလိုခြင်းဒီသီလကပြည့်စုံမှရတယ်နော်နောက်တစ်ခုပညာဝါလောကီပညာလောကုတ္တရာပညာနှစ်ပါးနဲ့ညီပြည့်စုံရ၏လောကီပညာဆိုတာကဘုဏ္ဏကဒုက္ခတစ္ဆာသိတဲ့ဉာဏ်သမုဒိယတစ္ဆာသိတဲ့ဉာဏ်လောကီမဂ္ဂတစ္ဆာလောကီဏိရောဓတစ္ဆာကိုသိနေတဲ့ဉာဏ်တွေပဲနောကိနိရောဓသစ္စာဆိုတာကတော့ခဏကဒုက္ခသစ္စာသမုဒိယသစ္စာအမိရနေတဲ့ယုံနာကြောင့်ကြောသင်္ခါရတရားတို့ရဲ့အပြည့်အစုံကိုမြင်နေတဲ့ဉာဏ်။အဲဒီအချိန်ကမှကိလေသာတွေကဒီတင်္ဂအဖြစ်ပွားနေလို့နောကိနိရောဓသစ္စာလို့ခေါ်တယ်။ခယနိရောဓခဏိကနိရောဓလို့လည်းခေါ်ပါတယ်။မဂ္ဂသစ္စာနောကိမဂ္ဂသစ္စာဆိုတာကတော့အဲဒီဒုက္ခသစ္စာကိုထိုးထင်သိနေတဲ့သမ္မာဒိဋ္ဌိ။သမုဒိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာတွေကိုပြန်ပြီးထိုးထင်သိနေတဲ့သမ္မာဒိဋ္ဌိဉာဏ်ဥဆောင်နေတဲ့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယမသမ္မာတတိသမ္မာသမာဓိဒီမဂ်ကငါးပါးကိုခေါ်ပါတယ်။အဲဒီလောကီပညာနဲ့နောက်တစ်ခုလောကုတ္တရာမဂ္ဂသစ္စာလို့ခေါ်ဆိုအပ်တဲ့လောကုတ္တရာမဂ္ဂဉာဏ်လေးနဲ့ပြည့်စုံရမယ်နော်။နောက်တစ်ခုသုတ္တမဟိတော
ဥပ္ပဇာရတမာတိအပ္ပနာတမာတိခေါ်တဲ့စိတ်ကြည်ကြည်မှုတမာတိနှစ်မျိုးနဲ့ပြည့်စုံရမယ်ဒီနေ့ခေတ်ကတော့တမာတိထူထောင်ဖို့မလိုဘူးဆိုပြီးအများစုကတော့ဒီလိုခဏခဏပြောကြတယ်ခုဘုရားရှင်ကဒီသုတ်တံမှာဒီမဝတ္တနာသသန္တာကိရနာသအမှုရှိနေတဲ့နတ်စီတီတွေကိုတမာတိရှိရမယ်ဟောတယ်လားမရှိရဘူးဟောလားရှိရမယ်ဒါသူကလို့ဘုရားဟောလေးတွေကပေးရမယ်နော်ဥပ္ပဇာရတမာတိအပ္ပနာတမာတိခေါ်တဲ့ဒီတမာတိနှစ်မျိုးတစ်မျိုးမျိုးရှိရမယ်နောက်တကုအစ္စဒ္ဒစင်ဒီနိကိဇ္ဇဒ္ဒလို့ခေါ်ဆိုအပ်တဲ့ဒီခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးတွင်တွင်ကြီးဝိပဿနာပြုတတ်ရမယ်ဒါကအင်္ဂါတစ်ခုနောက်တကုတတိမဒီလုံးကျင့်ကြံချက်ကိုပွားများအပ်ထုတ်တဲ့အပိုင်းမှာကို၃ပိုင်းဖြစ်သွားပြီသီလရဲ့တမာတိရဲ့ပညာရဲ့ဒီသီလတမာတိပညာသိက္ခာ၃ပါးကိုဖြစ်ကျင်တဲ့အပိုင်းမှာမေ့လျော့မှုလုံးလုံးမရှိရဘူးသီလသမာဓိသိက္ခာပင်သိက္ခာလို့ခေါ်ဆိုအပ်တဲ့သီလသမာဓိပညာလို့ခေါ်ဆိုအပ်တဲ့သိက္ခာ300အကျင့်မြတ်ကိုဖြစ်ကျင်တဲ့အချိန်ခါမှာအမြဲမပြတ်ဖြစ်ကျင်နေအောင်သွန်ဆောင်ပြည့်နိုင်တဲ့သွန်အားရှိတဲ့တတိနဲ့လည်းပြည့်စုံရမယ်အင်္ဂါတစ်ခုပေါ့နော်ဘောလိုက်မယ်ဆိုလို့ရှိရင်အင်္ဂါအလုံးဘယ်နှချက်ဖြစ်သွားလဲ၅ချက်အဲ့ဒီအင်္ဂါ၅ချက်နဲ့ပြည့်စုံနေတဲ့တတော်ကောင်းဖန်ခဲ့မယ်ဆိုလို့ရှိရင်တော့ဒီဩဃ၄ခန်းရေးပြင်းရန်ကုန်ကုက္ခလုံးရောက်နိုင်ပါတယ်ဆိုပြီးတော့မြတ်စွာဘုရားဒီလိုအဖြေပေးလိုက်နော်အဲ့ဒီလိုအဖြေပေးလိုက်ပြီးတဲ့အခါမှာနောက်တစ်ခုမြတ်စွာဘုရားကအရတ္တဖို့ကိုဆက်ဟောခြင်းနဲ့အတွက်နော်ဂါထာလေးတစ်ခုဆက်ဟောတယ်ဝိရတောကမ္မသင်ညာယသဗ္ဗတန်ယောဇနာတိကောနန္ဒီဘဝပရိခိဏသောဂံမိရေနတိတတိယောအကျင့်ပုဂ္ဂိုလ်တိကကာမတင်ညာယဝုဒ္ဓကာမဟုသောမြတ်တို့၌တွေ့တာမေမောဓာတ်တော့တွေ့တာမေမောဓာတိတဏှာလောဘတိဟုသောတဏှာလောဘနှင့်ရှင်တွဲနေသောကာမတင်ညာတရားအလုံးဖဝိရတောကြောင့်ဒီပြည်သူဖြစ်တော်မူပါပေ၏ပုဂ္ဂိုလ်တို့ကြည့်လိုက်လောခြင်းစရာသက်ရှိတတ်မဲ့ကာမဝုဒ္ဓအဆုစုရှိတယ်အဲ့ဒီကာမဝုဒ္ဓအဆုစုအပေါ်မှာတွေ့တာတတ်မဲ့နေတဲ့တဏှာနှင့်ရှင်တွဲနေတဲ့တင်ညာကိုကာမတင်ညာခေါ်တယ်အဲ့ဒီကာမတင်ညာအလုံးကိုကျော်လွန်လွန်မြောက်ပြီးဖြစ်တယ်ဒါကတော့ပြောမနေနားလည်ခြင်းမှာနားလည်တာဒါကဘသူလို့ခေါ်တယ်ဟောဒါကငါသားဒါကဘသူလို့ခေါ်တယ်ဟောဒါကငါသမီးဒါကငါရွှေဒါကငါငွေဒါကငါအိမ်ဒါကငါကားဒီလိုမှတ်သားနေတာတွေကိုကာမတင်ညာလို့ခေါ်ပါတယ်နိဗ္ဗာန်ကိုလိုချင်တဲ့သူတော်ကောင်းမှန်ရင်အဲ့ဒီကာမတင်ညာနဲ့တွဲနေတဲ့တင်ညာတရားအလုံးမှကျော်လွန်လွန်မြောက်ရမယ်ဒီလိုဆိုရင်ငါသားလို့အမှန်တမ်းနေတဲ့တင်ညာတွေနိဗ္ဗာန်လိုချင်တဲ့ပုံပေါ်မှာရှိရမလားမရှိရဘူးလားမရှိရဘူးငါသမီးပဲငါသမီးပဲငါမီးပဲငါမြက်ပဲငါကျွေးငါငွေဒီလိုအမှန်အသားတွေလောကမှာရှိရမလားမရှိရဘူးအဲ့ဒီတင်ညာတရားအလုံးကိုကျော်လွန်လွန်မြောက်အောင်ကျင့်ပါဘယ်လိုကျင့်မလဲခေါင်းကပြောခဲ့တဲ့ခန္ဓာ၅ပါးကြီးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးတော့ပဲဝိပဿနာအစ္စဒ္ဒဗိဒ္ဓနှစ်ဌာနမှာအကျိုးအမှာဖြစ်ပါတယ်နော်နောက်တစ်ခုသဗ္ဗနာယောဇနာတိကောတန်ယောဇဉ်ဖယ်မျိုးလွန်ကြီးကျော်ကိုကျော်လွန်လွန်မြောက်ပြီးသူလည်းဖြစ်ပါပေ၏။တန်ယောဇဉ်တရားအလုံးကိုချုပ်ဖြတ်ပြီးသူဖြစ်တယ်။ဒီလိုဝိပဿနာရှုလိုက်ရင်သောတပတ္တိမညံဘုံညာသက္ကရာဂามိမညံဘုံညာအနာဂามိမညံဘုံညာအရတ္တမညံဘုံညာဆိုပြီးတော့မညံဘုံညာနေအစဉ်စဉ်ဖြစ်ပေါ်သွားလိမ့်မယ်။အဲ့ဒီအစဉ်စဉ်တော့မညံဘုံညာဒီကဒီတန်ယောဇဉ်တရားအလုံးကိုအမြင့်ပြဖြည့်ရှင်းသွားမယ်အဲ့ဒီဖြည့်ရှင်းလို့ရတဲ့အသည့်သင်္တော်ကောင်းတို့ဆက်လက်ပြီးပြည်ညာကျုပ်ပွားအများအထောက်ပါနော်နန္ဒီဘဝပရိခိနောနန္ဒီသုံးပါဘဝသုံးပါဂုံခံကြည့်သူဤဖြစ်ပါပေ၏နန္ဒီသုံးပါကာမဘုံရူပဘုံအရူပဘုံနဲ့တွေ့တတ်မဲ့နေတဲ့တဏှာတရားကိုနန္ဒီသုံးပါလို့ခေါ်တယ်ဘဝသုံးပါဆိုတာကလည်းကာမဘဝရူပဘဝအရူပဘဝခေါ်ပါတယ်အဲ့ဒီနန္ဒီသုံးပါးဘဝသုံးပါးကုန်ခန့်ပြီးတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်။အဲ့ဒီအင်္ဂါရနဲ့ပြည့်စုံရင်မဖြစ်နဲ့။သောထုကသောသောအချင်းကောင်းနဲ့ပြည့်စုံနေတဲ့သူတော်ကောင်းသည်အပ္ပဒိဋ္ဌိအောက်အဖို့ဖြင့်ထောက်တရားလီမရှိသောအနာလံဘေအထက်အဖို့ဖြင့်ဆွဲကပ်ဖြစ်သောကြာလီမရှိသောဂံမီရေနည်းနည်းလှသွားသောမန္တရာတိဟုသောသမုဒ္ဒရာ၌နတိတတိမနည်းမြုပ်ဖယ်ရှိနိုင်ပါပေ၏။အဲ့ဒီလိုပုဂ္ဂိုလ်မျိုးဖြစ်ခဲ့ရင်တော့ဒီအမတ600တရားမရှိအောင်နဲ့နဲ့လှတဲ့ဒီသန္တရာတိဟုသောသမုဒ္ဒရာကြီးတဲ့မှာဘယ်တော့မှမနှိမ့်ညွန့်နိုင်ပါဘူးဆိုပြီးတော့အရတ္တဘုံကိုအထွတ်တပ်ပြီးမြတ်စွာဘုရားတရားဒေသနာတော်ကိုအဆုံးသတ်တော်မူလိုက်ပါတယ်နော်အဲဒီလိုအဆုံးသတ်လိုက်တဲ့အချိန်ခါကျတော့မှဒီမဝတ္တနတ်သားအမှုရှိနေတဲ့နတ်တိရှိနတ်စစ်တီကြီးတွေကနေပြီးတော့မြတ်စွာဘုရားကိုအမတ္တအာရကျဉ်းနှံလွန့်လို့ထွတ်တိလို့ခေါ်တဲ့
ကာထာလေး၅ခုဖြင့်မြတ်စွာဘုရားကိုချီးကျူးပြီးတော့ရှိခိုးပူဇော်ကြနော်ကဲဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းတို့လည်းအဲ့ဒီဘုရားရှင်ကကာထာဖြင့်ဥစဉ်တော်ဘုရားကိုရှိခိုးပြီးတော့တရားသိကြရအောင်နော်ကာမိရာပညာနိဗ္ဗာန်ထဒတ်သိအကိဉ္စနံကာမဘဝေအတ္တတံတံပတ္တထသဗ္ဗတိဝိဘမုတ်တံဒိဗေပတိကမမနာမဟေတိဝန္တောဩတပုရိသအပေါင်းသူတော်ကောင်းတို့ဂမ္ဘီရာပင်ကံနနလှသောခန္ဓာသာသောတရားတို့၌ခွဲခြားစိတ်ဖြာတည်မြင်တတ်သည့်ဉာဏ်ပညာနှင့်ကောင်းစွာလောက်လုံပြည့်စုံတော်မူပေထသောနိဗ္ဗုဏထတတိသိမ်မွေသောပညာပညာရှိတို့ထုတ်ရှင်မင်းများအတိသိမ်မွေသောပြဒနာ၏အနတိဘကိုရပြေကုန်စဉ်အမှန်အတိုင်းကိုတွင်သိမြင်တော်မူတတ်ထသောအကိဉ္စနံရာဂဒေါသမောဟမာနဒိဋ္ဌိဒုစရိတာကိလေသာဟုသင်္ချာခုနှစ်မျိုးကြောင့်ကြောင့်ဟုတရားစိုးရောသောခြင်းဖြင့်ရှိတော်မမူထသောကာမဘဝေကာမနှစ်ပါးဘဝသုံးပါး၌အတ္တတံဤကတွေ့တာချင်းကိနောမူထသောသဗ္ဗတိခန္ဓာအရေနသတိဘုံဘုံခတ်သိမ့်သောအာယုန်၌ဝိဘာမုတ်တံလိုလတ်တမခြင်းသန္တရာဂတရားမှအရှင်ကျွရွေးကင်းလို့ထွံ့မြောက်တော်မူပြီးထသောဣဂေပတိသမဘာရှိဘောဓိဗ္ဗလံမတော်၌ကမမန္နအဖမံဝင်းစဉ္ညာကြွတော်တော်မူတတ်ထသောမဟေတိသီလခန္ဓာတမာတိခန္ဓာပညာခန္ဓာဝိမုတ်တိခန္ဓာဝိမုတ်တိဉာဏတသနေခန္ဓာဤဟုသောဘုံကျေစုအထုတော်ကိုဒီမုံရှာမီလေးကြတော်မူပြီးသောတန်ထိုဂေါရမန်ဝေဘရှင်တော်မြတ်ပြားကိုဒုံမေသင်တပုရိသအပေါင်းတော်ကောင်းတို့သည်ပတ္တထာတတညိုကျုံမှန်ဆွဲချိုး၍ရှင်ခိုးဖုံးမြင်လိုက်ကြကုန်ရသည်အနောမနမ္မနိဘုဏ္ဏထတသိဉ္စညာတတံကမ္မလေယိအတ္တတံတံပတ္တထသဗ္ဗဝိတောသူမေတံအရိယပတိကမမနာမဟေတိဝန္တောသဗ္ဗုရိသအပေါင်းဩသူရောကောင်းတို့အနောမနမမယုတ်ရသောဂုံကျေစုတော်တို့ဖြင့်ရှင်ကျူဟောဟာသမတံဗုဒ္ဓဇတိပြံပြုအမည်တို့ကိုလိရရှိတော်မူပါပေထသောနိဗ္ဗာန်ထတတိပညာရှိတော်ထုတ်ခြင်းမင်းများအသည့်သိမ်မွေသောပြဒနာဤအနိဋ္ဌိဘကိုပြည့်ပြည့်ကုန်စဉ်အမှန်အတိုင်းတို့တွင်သိမြင်တော်မူတတ်ထသောပညာတရံပညာရာကြောင့်အကျင့်ကောင်းကိုဉာဏ်ကြောင့်သာရဟောပြကားဖြင့်ပညာအထုကုန်ကျေစုကိုခြံဖြူပေးဝေတော်မူတတ်ထသောကာမလင်ကြီးကာမဝတ္ထုအစုစု၌ကာမလင်ကြီးတဏှာတည်းဤတို့ဖြင့်ဆွဲမဲ့တဏှိယာကာမဝတ္ထုအစုစု၌အတ္တတံဤကတွေ့တာချင်းကိနောမူထသောသဘာဝိတုံခတ်သိဥသောလုံးဆုံးသောတရားတို့ကိုယမကုတရားကိုဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ထွင်ဖို့သိမြင်တော်မူတတ်ထသောသူမေတံသဗ္ဗညုတဉာဏ်ဤအခြေခံပါရမီဉာဏ်တော်မြတ်လီရှိတော်မူပေထသောအရိယပတိဖလသမဘခွန်မအတွင်ကြောင့်အရိယသရောကောင်းတို့ဤလမ်းကြောင်း၌ကမမန္နံအထင်ရသမျှအဖမဝင်စားခြင်းညာကြွတော်တော်မူတတ်ထသောမဟေတိသီလခန္ဓာတမာတိခန္ဓာပညာခန္ဓာဝိမုတ်တိခန္ဓာဝိမုတ်တိဉာဏတသနေခန္ဓာဒီဟုသောဘုံကျေစုအထုတော်ကိုဒီဘုံရှာမီလေးကြတော်မူပြီးသောတန်ထောဘောဓမနွယ်ပါရှင်တော်များဖျားကိုဒုံမေတင်သူတော်ကောင်းတို့သည်ပတ္တထသတ္တယောကျောမံွယ်ချိုး၍ရှေခိုးဖုံးမြင်လိုက်ကြကုန်ရသည်သုတိဓမ္မတံတော်ဣဇ္ဇတုဘဘတံသောတိတံယံအတ္တသမ္မာသံဗုဒ္ဓံဩဃတိဏမနာတောဘွန္တောသဗ္ဗုရိသအပေါင်းဩသူရောကောင်းတို့ဩဃဒိဏဩဃလေကံရည်ပြင်းချံကိုကုခလွန်မြောက်တော်မူပြီးထသောအနာတော်လေးပြအပ်တော်ကွာလျောကုန်ခန့်တော်မူပြီးထသောသံဗုဒ္ဓံယံတံသံဗုဒ္ဓံ
သင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပညာတိဟုသောဉာဏ်တရား၅ပါးတို့ကိုဆရာမကိုတရားမူဉာဏ်ဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းပေါက်သိမြင်တော်မူပြီးထသောဉာဏ်တံဗုဒ္ဓံအကျဉ်သင်္ခါရဝိကာရဉာဏ်ရတ္တမအကျဉ်ကြောင့်တံဗုဒ္ဓံသင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပညာတိဟုသောဉာဏ်တရား၅ပါးကိုဆရာမကိုတရားမူဉာဏ်ဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းပေါက်သိမြင်တော်မူသောသမ္မာသမ္ဗုဒ္ဓဘုရားရှင်ကိုဉာဏ်ရတ္တမအကျဉ်အကြောင်းကြောင့်မယံငါတို့သည်အတ္တသမ္မာကံကောင်းထောင်းမှမဲ့ဖို့ရအောင်ဒိဋ္ဌအရှင်နှင့်ဖွင့်မြင်လိုက်ကြရလေကုန်မည်။နောငါတို့ဤဣဇယနေ့ဒိဋ္ဌံမျက်စိအာယုံတွေ့ကြုံဖွင့်မြင်ရခြင်းဒီကသူဒိဋ္ဌံဒသနာနုဒရိယအခွင့်ကောင်းရ၍ကောင်းမြတ်သောဖွင့်မြင်ရခြင်းဒီအဟောဒီဝတဖြစ်ခဲ့လေပြီတကားပပတံနတ်နဲ့မိုးတော့အချိန်သောရောက်ခရခြင်းဒီကသောဘာဗတံအပြစ်ခတိန်ကင်းကျိန်လွန်မြောက်ကောင်းမြတ်သောမောသောမူလညာချင်းသည်ဟောဒီဝတဖြစ်ခဲ့နေပြီတကား။ဩဋ္ဌိတံဘဝင်စိတ်ကြအိယာမထာယခြင်းထခဲ့ရခြင်းဒီကသူဩဋ္ဌိတံလောဘဒေါသမောဟမအောင်လောဘဒေါသမောဟမအောင်ကောင်းမြတ်သောအိယာမထာယခြင်းသည်ဟောဒီဝတဖြစ်ခဲ့နေပြီတကား။ဣမေတ္တတတယေကအိဓိမံတောယတ္တိနောတပိတံတရဏံယံတိတောတထအနုတ္တရောဗန္တိဘုဒ္ဓေနိဝံထွန်းလင်းတောက်ခတော်မူပါပေသောမြတ်စွာဘုရားအိဓိမံတောကမ္မစိတိမျိုးတကောအိဓိပါဠိရှိတော်မူထသောအိဓိမံတောကမ္မစိတိမျိုးတကောအိဓိပါဏိနိပြေဆောင်ထသောယတ္တိနောမြတ်မြတ်သောလက်အချံယံဟိရှိကြပေထသောသတ္တတ္တာယဘာဆင်ဆောင်တထောင်ဤအတွက်ကြည်ကြကုန်သောဣမေယခဤနဗလူအပေါင်းတို့သည်သဗ္ဗေခတိဩတ္တလုံးစုံကုန်သောဣမေယခဤနဗလူအပေါင်းတို့သည်တန်ရှင်သောမြတ်ဖျားကိုတရဏကိုွယ်လီလျောင်းပေါ်မြေကိုရာဟု၍ယန္တိလောကုတ္တရာမဟာတရဏကုံကိုလုံးထုံး၍ကိုလုံးရှိကြကြပါကုန်ဤမြတ်စွာဘုရားဗန္တိဘုဒ္ဓနိဝံထွန်းလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားယောရှင်တော်မြတ်ဘုရားသည်နောအမကံဘုရားတပည့်တော်တို့၏အနုတရောကဲ့သလွန်ပြီသူမရှိသောတန်ထပထမအရိယဘုံသာကွန်ကြောင့်နန်းကြီးဆောင်နိုင်အောင်ကြီးမြောင်မဆသုဆုံးမတတ်စွာဆရာသခင်ဥထိတ်တင်ကြီးအစစ်အဖြစ်ကြီးဖြစ်တော်မူပါပေသတည်းဣမိယဝိစရိတာမကမ္မကမ္မနဂနဂနမတမနသံဗုဒ္ဓံဓမ္မသသသုဓမ္မတံဗန္တိဗုဒ္ဓောနိဝံထွန်းလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားဣမိယထိုဘုရားတပည့်တော်တို့သည်ဤတော်ပဋ္ဌာယဤနေမအစာပြု၍သံဗုဒ္ဓံသံဗုဒ္ဓဘဝံစသုံးလောကထိုတရှင်တော်မြတ်ဖျားဤမြတ်ဗျာပြောဟုံကျဉ်စုကုန်နှင့်ပြည်သူချင်းရှားဟုမှန်သောသမ္မာသမ္ဗုဒ္ဓဗျာအဖြစ်ကို၎င်းဓမ္မတာမေဖို့နိဗ္ဗာန်ဓမ္မခံဟုစရံထင်ပေါ်တရားတော်မြတ်၏သုဓမ္မာကျင်စာသန္တရာဟုမှထွံ့မြောက်ကြောင်းနိယာနိကတရားကောင်းဤအဖြစ်ကို၎င်းမင်္ဂတာရှိရောက်ထင်ပေါ်ရိယာထေသံဃာတော်မြတ်အဘောဤသုပတိပတ္တိစာသန္တရာဟုမှထွံ့မြောက်ကြောင်းနိယာနိကတရားကောင်းကိုကောင်းမွန်ယောသင်စွာကြင်ကြံကြောကုတ်ပွားများအထောသည့်သုပ္ပိပါဏဂုံနှင့်ပြည့်စုံသည့်တန်ခါစေတန်ခါမှန်ဤအဖြစ်ကို၎င်းနမတမနာရှိခိုးဥညောကြပါကုန်လျက်နမတမနာသုံးလုံးရှင်ပင်ဒုထေချင်းသည့်တပည့်ညွတ်တဉာဏဥကိုင်းသမောပိုင်သည့်ဘုံတိုင်းဖျားမှန်လာ냐ဤမြတ်ဖြာစီနောစိမ့်တိယောတိသေဘောဓမ္မမြတ်တော်လကိုစလည်းအစုံသုံးပါအစုံကောင်းခြင်းကိုနှင့်ပြည့်စုံခြင်းရှားဟောညွန်ကြခဲ့ရှင်ပါအရိယာထေတံဃာလိဒိက္ခသုံးရစစ္စလုံးစုံကျင့်ဖုံဘုံကိုအာယုံနှင့်လို့အတ္တိမြို့ဤသောစသည်ယရဏသုံးမြည်ဤကိုဤသီသည့်အမကြီးကိုတကြီးမှန်မှန်မြတ်စွာဘုရား၍ဥဇွန်ထိတ်ရင်ဆက်လက်ဆုံးတင်ပြီးဖြင့်ဒီကျွင်မြတ်တို့ရှိခိုးပူဇော်နိဗ္ဗာန်တော်ဖြစ်ကြကုန်လျက်ကာမနှယောတယောမှကာမနှယောတယောသို့
နဂါနတ်တောင်းတောင်းမှနဂါနတ်တောင်းတောင်းတို့ဝိသရိသာမလှလှကျဲစားသွားလာတွေ့ကြောကြပါကုန်အံ့ဖျာယမထုတိခါထငါခါတာနဲ့မြတ်စွာဘုရားရှိခိုးပူဇော်ပြီးတော့ပါရဂိရနတ္တဟိမဝတ္တနတ္တအမှုရှိတဲ့နတ်စီတီတွေလည်းသံဃာရန်အချင်းခါမှာပြန်သွားကြပြီဖြစ်တယ်နော်ဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းလို့လည်းပြန်ကြမှာဖြစ်တယ်သို့တော်ဘုန်းကြီးတိုက်တွန်းလို့တဲ့အပိုင်းလေးကတော့နော်ဒီဟိမဝတ္တနတ္တတာရဂိရနတ္တတို့အပိုင်းမှာအကောင်းနဲ့အဆုနှစ်ခုတွဲနေတယ်နော်အဲ့ဒီအကောင်းအဆုနှစ်ခုတွဲတဲ့အ ਨੇ ကအကောင်းနဲ့အပိုင်းလေးကိုအတူယူပြီးတော့သောတဲ့အပိုင်းကိုစွန့်လွတ်ပြီးတော့အတုယောဂကျင့်ကြံကြုတ်ကိုပွားများအထောက်နိုင်ကြပါစေလို့စိတ်ကြုံရင်းတရားသိရတယ်နော်ဣဒဝကမိပပစိံသုတန်တော်ကံပြီးရစိတ်တကာတေတုံမီပြနုသင်္ခာဟောပပိစိတာသူပေတလာနန္ဒောဖယအလျာပစ္စေကာနှင့်အရိယနယ်လုံးဟိုတို့ရှင်ကသရောကောင်းတို့သည်သံဃိရာစိဉ္တကနည်းနည်းသည့်တသဘောတွင်ကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမိရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရသောညာလာဇဏီသည်ကြည်ကြည်ငယ်နှင့်ဤနယ်ရောယူကိုယ်တော်တို့ပိုင်သာသည့်ကာမဟုထုအဆုစုတို့ကိုဟိတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆန်းဆန်းပိဋိကဝန်ချမ်းယန္တိကမြောင်များငရေကိုကြောက်လန့်ပွေဒီပါတကားဟုကြောက်ရတော့ညံကျွဲလွတ်လွတ်ကြည့်စွန့်ပေတော်မူကြကုန်သည်ဖြစ်ပေ။ပပစိတုကရဝါဒသမ္ပါဒဟုကိစ္စအမြောင်မြောင်လူတို့ဘုံဝန်းတော်ကိုလွတ်အောင်ကြုံလျက်ယုံခံထွက်၍နှစ်သက်ရှင်လန်းရှင်ဟံပြည့်၍တောထွက်တော်မူကြလေကုန်၏။သုံးမေပြီမြတ်နေခမ္မတအတရားဟုသန္တာကိန်အောင်တင်သူတော်ကောင်းတို့သည်လည်းပဲပပိစိတာဝုထုကမ္မဟုသံမြတ်မှမယအရာကြုံလျက်ယုံကံထွက်ကြကုန်သည်ဖြစ်ပေသူပင်တလားသံမရိတာမိဖြာခုံမင်ပုံအတွင်သို့ချစ်ခင်လေးမြနှစ်သက်အပ်သောသီလကိုစီကိုငါရှိကြကုန်သည်ဖြစ်ပေဒီထိုဖျားအလျာပစ္စေကာနှင့်အရိယာနွယ်လောင်းဟုတို့ရှိကသူတော်ကောင်းတို့ကိုအနုသိခာဟောအတုလိုက်ခာကျင့်တရားကိုပြင်္ဂမသွေးအားထုတ်နိုင်ကြပါစေကုန်တည်း